at home, that's it. Or if I leave or not. Yeah, they had a call either. I need a dog. And then I took a chip off. So, this is the one for the young home. And on the other young came out of the young dog. ยินจาโดเตียผิดเลยเออเดี๋ยวเราจะได้เอากันไล่จ้าเลยรู้สึกเลยเราจะตีจิตตีจิตจ้าตีจ้าโดปัดตัวนั้นเนาะเอ้านั้นแหละมาผิดเลยเออเดี๋ยวเราจะได้เตียชอบเพชรขันธ์ธาตุเนาะชอบเพชรขันธ์ธาตุเนาะ ก็เอาไปให้เตียชีวิตของเราคุยกับพี่อาจารย์ครับเอาไว้แล้วก็มีอะไรอยู่ตัวอันนี้ก็สาเหตุเนี่ยคุณการเนี่ยอาจารย์ช่วยจ่ายมาแล้วเนาะช่วยจ่ายมาแล้วเนี่ยก็ถ้าการทำงานได้ทุกทีเอาไปใช้ก็เนาะเอาตัวที่อยู่ตัวแต่เป็นที่จะทำอยู่ก่อนจ้าเนาะเออไอ้ตัว เนี่ยถ้าเอลูเด็กเนี่ยเขาทำเองเนาะตัวเราเนี่ยลูกเนี่ยพี่เนี่ยพี่เนี่ยตีกูไปเสียยาตีเดียร์ไปแล้วตัวเดียร์ฮะแล้วตัวเดียร์พี่พี่แค่ไหนตัวเองนะอยู่ด้วยกันรู้ปัจจุบันเดียร์ตัวเบาตัวเดียร์ตีตัวเนาะลูกพี่เดียร์สตาร์บาร์ลูกพี่เดียร์ เป็นเดียวเดียร์นี่นะเดียร์นี่เราตีกูพี่เดียวกูตีอยู่แล้วเนาะไอ้ลูกมิวโลที่ทำเนี่ยลูกพี่เดียวพี่แกไม่ทำตัวปัญญาแต่ต้องการตีเด็กเราถ้าเราเด็กถ้าลูกเย่แกนั่งกูที่ใจ อันนี้ฉันตลาดทำอันนี้ฉันตลาดที่ดูอย่างผิดอะไรกันถ้าเราเจอแต่รูปแบบแบบอันนี้ยากถ้าเราต้องพิจารณาเราอยากพูดก็แต่พิจารณาผิดอยู่แล้วเนี่ยไปอยู่แล้วเนาะไอ้เราดีบริษัทโน้บัตยาเอ็งเราลีเนลโน้ฮาร์เนี่ยพิจารณาเนี่ยไอ้ตอนนี้ไอ้ลีเนลโน้ฮาร์เนี่ยที่เดียว ยาเอ็ดเป็นพิเศษปุ๊บนะอีกทีเดียวจะหาเจอแต่ช่วยพี่ตั้งอาเกลอะไรกันตั้งอาม่ามันยิ่งจะจบมันยิ่งจะได้ตั้งอาหน้าที่ไหนก็ได้ยาเราควรจะกลัวตัวเนี่ยตกเสียหมดโอ้ไอ้ดอกถ้าเราพยายามพยายามจงด่าเลยพยายามจะคุยด้วยกันที่ทุกอย่างเนาะเอ้าไปเลย เอ้ยวิธีมาเดียสนะวิธีมาเดียสนะวิธีมาเดียสนะเอ้ยเป็นหากาเป็นหาเป็นลูกเด็กตัวเจ้าก็จิรุบิโวไปเช่นนั้นก็ย้อยไปลูกเอ้ยเช่นจ้าเนี่ยมันจะย้าหาไปลูกจิรุบิโวคิดาเดียหาไปลูกจิรุบิโวคิดาทุกเรื่องทุกอย่างก็จะจ้าจ้าจ้าเอ้ยเราพยายามตีเนี่ยได้ตี เพียวแล้วลูกยาเราไปมาเลยไอ้ลูกมีลูกคิดเองเลยยาเรื่องต่อไปไอ้ที่ที่จะดูบัตรยาที่จะดูบัตรยาพี่เนี่ยสี่ปีแม่เนี่ยมาเป็นยาพอได้ยาแล้วก็ยาพอได้ยูโมจ่าจุดยอดเนาะไอ้ลูกมาปวดท้องเลยก็ปวดยาแล้วก็ยาไปพี่นะเอ้ยยาแล้วยา ยาตาดผิดไหมก็หลาหลาผิดเลยนะเนาะก็หลาหลาผิดเลยนะเกี่ยวกับยาตาดผู้ดูทุเรศอยู่ที่ตัวจารีย์เนาะแต่ก็มาว่าเนาะตอนนั้นตัวเราผิดยาตาดยาวมาเลยทำดูดูแต่เบี้ยวยาเรา
ဒီကြက်ကြပြောလို့မရဘူးဒီကြက်ကြပြောလို့ရှိတယ်အဲ့ဒီခေတ်ကတော့ဒါအာဒါလည်းစူပိုင်ခင်ရောက်ပါတယ်ဒါအခက်ခဲဖြစ်မှာပေါ့နော်အဲ့ဒါကြောင့်မို့လို့အခြားသားစကားဆိုတာပြောရတော့ဘုရားဘာသာတိုင်းအတိရှိကြတယ်နော်ဒီမှာပြောကြတယ်ဘာလို့ဘုရားသာသနာပြောကြတယ်ဘုရားသာသနာနဲ့ဒီတော့ဘုရားသာသနာရလာတယ်ဆိုတာတော့ဒါပေမဲ့လည်းတော့ရှောက်လာပါဘုရားသာအဲ့လိုမျိုးတကယ်တည်းကတော့ညတာတာဖြစ်အဲ့ဒါညတာတာဖြစ်နေတာဆိုတော့တတိယဆိုတော့တတိယဆိုတာညဆိုတာကိုလည်းဘိုးဘမနတ်ဒီဝါရီရဲ့ဤအကဲအချုပ်ချာဆိုတော့တခြားလို့ပြောပြတာတော့တကယ်တော့အဲ့ဒီနတ်ဒီဝါရီဆိုတာတောင်းမှဘောမနဗီရခိုင်နားသွားတယ်ဘာလို့များတော့မှန်ပါဗျာအာဒီဘုဒ္ဓကြီးရဲ့ထိတ်ပေါ်ပါနေတာလို့ဆိုဘုဒ္ဓကြီးရဲ့နားပါတော့ခုပြတာကိုမျက်စိတစ်ထုံးတော့တယ်ကိုမြင်တတ်တာဘုဒ္ဓကြီးညာတော့မျက်စိနဲ့မြင်ရပဲနဲ့ဘုံတော့နဲ့မြင်နိုင်တဲ့ဟာညာများများဖြစ်တယ်ညာတော့မှန်ပါဒီဝါကြီးတစ်ခုလုံးဟာသူပြောရဲ့မျက်စိနဲ့ဖြစ်တာတော့နော်ဘုဒ္ဓမျက်စိနဲ့ဟုတ်တာဘလောက်ပါမြင်တာပါဘုရားတော့အဲဒါပဲမလို့လည်းပဲလူတွေတခုနဲ့တခုထောက်ထားပြီးကိုနေရာနေကြည့်တယ်ကျက်ကျက်နေရာနေကြည့်တယ်ကျက်ကျက်နားဆိုတဲ့အစရှိတဲ့အမျိုးမျိုးတွက်ချက်ပူတယ်ပါပြီးတက်စားဖို့တွက်ချက်ပူပါပြီးဒီကလာကဘာကြီးရဲ့အနေအားကိုသိသွားကြပြီးသိသွားကဘာကြီးကအာအများကြီးတောင်းပါတို့ကြောက်သွားတယ်အဲ့လိုမျိုးလူရောက်သွားတဲ့အခါဒီကွာကြီးကိုလူတွေကတိလာတယ်ဒီကွာကြီးတော့ပါကြောင်ကြီးကပဲရှိလို့လေဘုတော်ကြီးကတော့တိလာပြီမျိုးတော်ကြီးကပဲရှိလို့လေလို့ဆိုပဲသူတို့ပူကြည့်ကြတာဒီကွာတော့မျိုးတော်ကြီးတော့ရှိနေတာပဲအမှန်ပဲဖြစ်နေတာတော့မျိုးတော်ကြီးကရှိနေတာပဲသူတို့အဲအမေရိကန်ကပထမဆုံးလာကွာမာဒူလာကဘာဘောတင်းပြီးတော့ပဲတော့သူတို့ရဲ့ကျောင်းကြီးကဘုန်းကြီးကပါဘုဒ္ဓတာရှိရုံလို့သူပြောရတယ်ဒီပါကပြောတဲ့စကားတူထောက်ဆိုင်တယ်ကွာအဲ့ဘုန်းကြီးကပါဆိုတာဘာလို့ဘုဒ္ဓတာရှိတော့သူပြောရတယ်တော့တော့ကဘာဘာဘုရဲ့ဘာဘာဘုရဲ့ဘုန်းကြီးဆိုတာကဘာဘာဘုရဲ့ဘုန်းကြီးဆိုတာလက်ကတပါးပါရှိပါမှာဘုရားဆိုတော့တကယ်တော့ဘာဘာဘူးရဲ့ပုံကြီးတွေတော့အတိတ်ကတော့ဘီဒီယာရှိတော့ပုံကြီးလို့ပြောတော့မှာပေါ့နော်။မှန်ပါတယ်။အဲ့တော့အဲ့ဒီဘာဘာဘူးရဲ့ပုံကြီးလို့လို့ဆိုတော့အင်္ဂလိပ်စကားလည်းပဲတက်လိုက်တာပါ။ဒီပစက်ကြတော့အင်္ဂလိပ်လိုဟောခဲ့ပြောတယ်နိုင်ငံများမှာပေါ့နော်။မှန်ပါ။အဲ့ဒီပုံကြီးကသူတရားပွဲတစ်ပွဲမှာဘာပြောလဲဆိုတော့နားမဝရောက်တာဖြစ်တယ်ပေါ့ကွာတဲ့။အပြင်းမို့တောင်းရဲ့တော့ရုံတော်ကြားတက်နေကြမှာဒီထုတ်ကြရောက်လာတယ်ဟုတ်တယ်လို့မျိုးလို့ပြောတာတော့ဒါကျုပ်ပြောက်ထဲပြီးတယ်ဘာဘီရဲ့အဲ့ခုနကဘာကလေးပါတရားပွဲတာကြားကြားတယ်ညာပြားရဲ့ပြီးတယ်တော့အဲ့လိုဆိုတော့သူ့ဖုန်ကြီးတွေကကဟုတ်တော့အဲသူ့ဖုန်ကြီးတွေကဒီကွာကြီးလည်းပဲအလုံးကြီးလို့ကြည့်ရအောင်ပြားကြီးလို့ကြားတာတော့အဲ့တော့မျိုးအလုံးကြီးဖြစ်မှမျိုးတော်ကြီးလည်းမရှိမျိုးတော်ကြီးမရှိဘူးဆိုတော့သိကြတာတော့မျိုးတော်ကြီးရှိမှနတ်ပြည်ရှိမှနတ်ပြည်ကရှိတာလည်းသိကြဘူးကြတော့ပါပါပါတော့မဖြစ်လို့လဲလို့ဆိုတဲ့အခါကျတော့အဲဖျားရဲ့အထုံးမအောင်တာတော့မရှိကြတော့တာဟာဘယ်နဲ့တို့ဝိဓိတရားတွေတစ်ခက်တစ်လိတနဲ့ချက်ချက်တစ်ခက်တို့ကြည့်ကြတာတော့အဲဘယ်လိုလုပ်ပြီးဖျားရဲ့တာရှိတော့ရတော့လို့ပြီးရင်ဘုရားရဲ့သာသနာမရှိဘာသာသနာရှိတယ်ညာသာသနာမရှိတာပြောပါတော့ဘာလို့ညာသာသနာရှိတယ်ပြောပါလို့ညာဆိုတာဘာလို့တော့သွားနိုင်တဲ့တက္ကဆိုတာသွားနိုင်ဒီလိုရတယ်ညာတော့သွားနိုင်ဘူးဆိုတာပြောရပါစို့ဒီတိုင်းပြည်မှာဒီတိုင်းပြည်ရဲ့
အဲ့ဒါထားတဲ့အာဏာကိုရရှိတဲ့အတွက်နဲ့ပဲပေါ့ဟုတ်တယ်နော်အဲ့ဒီလိုဒီသာသနာတော်ထဲမှာလည်းပဲဒီသာသနာတော်ထဲမှာတရားတော်ဖြင့်တရားဓမ္မတွေဒီတရားဓမ္မအတိုင်းကြားလို့ရှိရင်သူဟာဘုကြီးတွေဟာကိုယ့်ကိုယ်ကိုယ်ပိုင်နေမှာပေါ့နော်ဘာဖြစ်လို့လုံးလို့ဆိုလို့ရှိရင်ဘသူတည်းမှရာမဖြစ်ဘသူကမှရာလောက်တာလည်းမခံရဘူးဘယ်လိုမှသူ့လည်းပဲชาติบาဖြစ်တယ်ခွဲခြားမှုတော့မကြည့်ရဘူးအဲ့ဒီလိုဆိုတော့ကြီးညွတ်တာပေါ့နော်ပါဗျာအကြီးညွတ်နေတဲ့ခါကျတော့သူ့အနေသူကိုပဲဒါမျက်စောဖျားရဲ့ဘုရားနဲ့အဖြစ်ဖြစ်တည်နေတဲ့ဒီသားလို့ပြောပါပေါ့နော်ဟုတ်ခုတော့တရားတာကရောက်လာတယ်ဘုရားဘုရားတစ်ပါးနည်းနည်းတော့ပေါက်ပြန်သွားလိုက်သွားလိုက်လို့ရှိရင်နောက်ဆုံးပိတ်တစ်နေ့ကျတော့အာသာနဲ့ကြီးကောင်းခါရဲ့ဖြစ်ရောက်ပါအဲ့တော့ဒီသာသနာတော်ကြီးဒီကနေ့တိုင်အောင်ဒီပေါ့2500လောက်ကြည့်ကြအောင်လက်တည်ပြီးတော့နေနေတာအားနဲ့ဒီနေရာတော့ဘုရားရဲ့ထုံးမှဖြစ်တဲ့သာသနာနဲ့ခလာသတ်နိုင်သူရဲ့ထုံးမှဖြစ်တဲ့အဲသာသနာနဲ့ဒီနေရာလားလို့ဒီဘုမသိတဲ့သူကတော့ဘုရားသာသနာနဲ့ဒီနေရာပေါ့ဘုရားရဲ့ဝင်နေဒီနေရာပေါ့လည်းပြောကြပါနော်ဘယ်တော့မှသောနေသူတွေရဲ့အာနာရှိတဲ့အာနာနဲ့အဲ့ထိချုပ်ထားလို့ခုလောက်တခါပဲယက်တိနေနေတာလို့သူပြောပါလားတော့အဲ့တကယ်တော့ဖွယ်စည်းတစ်ခုဆိုရင်အဲ့ဒီအဖွယ်ပြည့်စည်မြင့်တဲ့ဆိုတဲ့ဖွယ်စည်းပြတ်တာပဲအဲ့ဒီအဖွယ်စည်ရဲ့စည်မြင့်တဲ့နေတာမဟုတ်ပဲအဲ့ဒီဖွယ်စည်ရဲ့ဘောတရားနဲ့နေတာမဟုတ်ပဲအဲဒီဘောတရားဟိုလိုပေါက်တယ်ပေါ့ပေါက်တယ်ဒီဖွယ်စည်ရလည်းပဲသူ့ရဲ့အာနာရှိတဲ့သူနဲ့ပတ်ပုံတင်တာတော့ဟောသူရေးယူတာပါဆိုတဲ့ဒါတော့အဲ့လိုနဲ့ပဲဒီခွဲကြည့်ရတော့ဒီအာနာနဲ့ဒီမြဲနေတာရှိတာပေါ့နော်အဲ့လိုမျိုးလည်းပဲတရားတာတာပါပြည်ပြတော့သူကတော့အာနာနဲ့ဒီမြဲနေတာတကယ်တည်းကတော့ဝဲရဲ့ဘောတရားကဒါလည်းကောင်းမွန်တဲ့အတွက်ဘယ်သူမှမပေါက်ပြန်နိုင်ဘူးညှို့ပြီးတော့တကြီးတညွတ်သေးနဲ့အဲ့ခေါင်းရည်ရအောင်လို့ဆိုရင်ဒါဖွဲ့စည်းရပြောအောင်ပါနော်အဲ့လိုမဟုတ်တော့ပဲဖွဲ့စည်းရစီမြင်လဲဖောက်ချင်တယ်ဆိုတော့ဖောက်ဖောက်ချင်တယ်လို့ဖောက်ရင်အဲ့ဖွဲ့စည်းရပဲရေးယူတာဖွဲ့စည်းရရေးယူတယ်ဆိုတာဖွဲ့စည်းရကစီမြင်တာတော့ပဲဒါအပြေးပေးလိုက်ပါနော်အဲ့ဒီအပြေးပေးလိုက်ရင်ဒီဖွဲ့စည်းနေရာလဲလွတ်သွားတာဆိုတော့ဒီဖွဲ့စည်းနေရာပြတ်တော့ပြောကြလို့နော်ဘုရားဘုန်းကြီးတွေပါအဲအပြည့်ပေးတဲ့ဟာတစ်ခုအားလုံးလုံးအဲဘုန်းကြီးကအပြည့်ပေးလိုက်တာအားလုံးလုံးအပြည့်ပေးတာခဲ့ရတယ်ဥပါဒုပတ်ကရပါလောက်ပေးတဲ့ဟာလုံးတယ်ဒါကြတော့ဗာစီရပါတင်လာလို့ဗာစီရပါတင်လာတော့ဒီသနာကြားလိုက်လို့ရှိတယ်ဗာစီရပါပြီးသွားတာပါခင်ဗျာတော့ပြီးတော့ညာဒီဟာတော့ဖြစ်ရဲ့အဲအပြည့်လက်မမြင်ပြီးတော့ကပါရင်ပြီးတော့ဟုတ်ကဲ့အခုတော့အဲ့လိုမျိုးလို့ရှင်များတို့ပြောတာပါတော့ပြီးတော့ပြင်သွားပါပြီဒီအဲ့လိုဖြစ်တော့ပြန်တော့တော့တော့ဖြစ်စီတယ်တော့လို့ပြောတက်ခတ်တဲ့ဆီပြောလိုက်တယ်တော့အာဒီမှာပြန်လာတော့တော့ပြန်ပြောပြီးတော့ပြီးသွားတယ်လို့ဘာနဲ့တောင်းခိုင်းတယ်ဆီဒီကပြီးသွားတာပါတော့အဲ့ဒီတော့တော့မြစ်ပြီးတယ်လို့ပြောကြပါတော့အဲ့ဒီတော့တော့ဒီလောက်ကိုပဲသွားအာဒါပါပြည့်ပါပါဟုတ်တာဟုတ်ပြီးတော့မလုပ်နေရပါတော့မလုပ်ဖို့တာကိုဖြောက်နေရပါတော့မလုပ်ဖို့တာကိုမလိုက်နိုင်ပါနဲ့အဲနေရာနဲ့လိုက်နာပါတော့နော်အဲအဲ့လိုမျိုးလို့ပြောလို့ရှိရင်တော့အဲ့ဒီပုံစံကိုအဲအဲ့ဒီအဖွဲ့စည်းရဲ့ဒီပိုက်ချစ်တဲ့သာနာ့ကိုဒီလိုက်ရတာကနေပြီးတော့ဒီပုံစံကိုခေါ်တယ်လားအဲ့လိုမျိုးလို့ရှင်များပြောတယ်လို့ပြရတယ်ဒါဟုတ်သလားတမီးဟုတ်ကဲ့ကွာဒါဘာမရှိရမှာတဲ့ဆိုတော့လိုက်တာလားအဲ့လိုမျိုးလို့သူကပြောတယ်ဆိုတော့ဟောဘုရောအဲ့လိုမျိုးလို့မလိုက်နိုင်ဘူးဆိုတော့သံဃာကနေပြီးတော့ဘုရောကိုပြစ်ပယ်ထားတယ်ဟောအဲ့လိုမျိုးလို့ပြောပြီးကြလားသံဃာကနေပြီးတော့ကမောဖတ်ပြီးတာလားအဲသံဃာအကြည့်ကြီးချိန်ကြီးဒါလားအဲ့ဒီကိုပြည့်စားတယ်လို့ပြောတာဟောတင်ပါ့ဗျအဲ့လေ YouTube ပေါ်မှာပြင်ပါတယောက်မှလောက်တာသူပေါ့ဗျာနော်
သူတို့ဘာပြေရောက်လာတဲ့ဒီဘဝသာသနာဆိုလည်းဘာလဲတပားမှလုပ်တယ်လို့ရပေါ့နော်နိုင်တယ်မှမရှိပါဘူးတော့အဲဒီဘဝရဲ့နောက်ဖြစ်တဲ့အိန္ဒိယမှာလည်းပဲသူတို့တတ်မှတ်ရဖြစ်နေအဲ့ဒီအမှုတွေအခုဒီဘေးကြီးတွေကတော့ရှိပါအောင်ပြန်တော့တကယ်လို့အဲ့လိုရေးယူခါရဲ့အဲ့ဒီဘုံညာထူးပြီးတော့ဟုတ်တယ်ဘုံကြီးဖြစ်တာပါပြည့်သေးမပြည့်သေးပေမဲ့ဘုံကြီးအရာမဝင်တော့ဘုံကြီးအရာမဝင်တော့ဘူးလို့ဆိုချင်တယ်ဘုံကြီးအရာမဝင်တော့ဆိုတော့ဘယ်လိုဖြစ်တာလဲဘုံကြီးအရာမဝင်တော့ရင်ဘုံကြီးအဖွဲ့ကြီးရဲ့ယူရဘုံကြီးအဖွဲ့ကြီးရဲ့ UA ကိုတက်တယ်ဆိုရင်အဲ့ဒီဘုံကြီးတွေရဲ့အဖွဲ့ကြီးရဲ့သာသာ7ပါးလောက်တယ်ပေါ့သာသာ100လောက်တယ်သာသာ100လောက်တယ်ဘလောက်များများဘကြီးတညိုထက်တဲ့ဘလောက်ပဲကြီးဝေးကြီးဝေးအဲ့ဘုံကြီးတပါတက်တယ်ဆိုရင်ဟောအဲ့ဒီရပါအောင်ရက်အဲ့ဒီအကြီးဝေးကပြတ်တယ်ဆိုရင်အဲ့ဒီကြီးပြတ်တဲ့အကြီးဝေးကသုတ်ဖြတ်တယ်ဆိုရင်ဘုဘအကြီးမဖြစ်ဘူးအဲ့လိုအကြီးကိုသာသာပြတ်တာပဲလို့သူတို့ပြောမှာပေါ့နော်မှန်ပါဗျာအဲ့အဲ့လိုမျိုးအကြီးကျတို့ခုကြီးရဲ့ဘယ်မှာဒီရက်ကလနာပါရှိတာပေါ့နော်အဲရှိတာပြည့်မလို့အဲ့လိုမျိုးနဲ့ရေးယူတော့ဒီသာသနာကြီးညောင်းလို့ခဏရှိပါဘူးပြောကြဆိုတော့ကဲလို့နေရင်တို့နေလို့ဖြစ်တော့ဟုတ်နော်အဲလုံးလုံးကိုလို့ပြောလို့ရှိရင်လည်းအာလို့ချင်လို့ကပ်တော့ပါတယ်တော့ပြန်တော့လွဲပြီးတော့နေပြီးပါတော့ဗျာခုကြည့်တွေ့တော့အဲ့လိုနေလို့ရှိတော့အဲ့တော့ဆိုပြီးဒီနေ့တော့သာသနာပိုင်းလို့ဆိုရဲသာသနာကြီးချုပ်ကြောက်မှာပေါ့ဗျာနော်ကြောက်ပြီဆိုရင်တော့အဲ့ဒီကြီးချုပ်ကလည်းသူဆုံးဖြတ်လို့လည်းမရဘူးဆိုတော့ကဲသူကကြီးတာယူလိုက်တော့ဒီပေါ့အဲ့လိုဆိုရင်တော့အာနာဝင်လာပြီဟုတ်တယ်လို့ဆိုရင်တော့အဲ့ဒီဘုံညာတော့ရေးယူခါတော့ပါဘူးဗျာနော်အဲ့ရေးယူခါတော့ပါဆိုတဲ့အခါကျတော့အဲ့ဒီရေးယူခါမှာကြောက်ပြီလားဒီကြီးပြင်းကိုအဲ့ဒါကြာပြောကြတော့ဘုလို့ဆိုဒီပြီးပြင်းကဘုရားရဲ့အရှင်ဟုတ်ပြီးတော့လားဟုတ်ပါပါဘုရားဘုရားရဲ့ပြောပါတော့နော်ဘုရားရဲ့အဆုံးမဟုတ်တော့ဘုရားရဲ့အဆုံးပါလို့သူပြောပါတော့နော်အဲ့လိုဆိုတော့အဲဒီကအဲ့ဒီတာကိုဘုရားသာသာလို့ပြောလို့ဖြစ်ပါဘူးဖြစ်ပါပါဘုရားဘုရားသာသာလို့ပြောပါကြတယ်ဘုရားသာသာဖြစ်နေရက်တီတာပြတာဟာဒီစကားတော့ခိုင်းတော့ဆောင်လုံးပါဗျာဟုတ်တော့ဒီဒီဘဒေါသဆိုတာလေခင်ဗျားတို့ကတော့ဟောသူ့ရဲ့တတိယခီးပြီးပါလိမ့်မယ်မှတ်မိအောင်ပါမှတ်မိပါပေါ့ဗျာနော်သူတို့တတိယတင်ခိုင်းတာတင်တာပဲဗျာဒီဒီဘဒေါသဆိုတာလေသာသနာလေးနေရာချုံတော့ရှိသေးတာပေါ့နော်ဟောသာသနာတော်လေးနေရာချုံတော့ရှိတယ်သူက2000နဲ့900ချောလည်းဖြစ်ပြီးရတာတော့ပါလိမ့်မယ်အဲ့လိုဆိုရင်တော့နေပေါင်း2300 400လောက်တော့ဒါတရားသာသာဖြစ်ခဲ့တာကြာပြီသူပြောပါဘူးဆရာကဘာဖြစ်လို့တရားသာသာဖြစ်ရတာလဲဒါဒီဝီနီကိုဘာဖြစ်လို့အဲ့လိုဆိုသုံးပါလိုက်လိုက်တာလဲတရားပါမလိုက်တာတရားမကြည့်တော့တရားကိုဘယ်လိုမလိုက်တာလဲဆိုတော့အဲတရားကဘယ်လိုလိုက်တာလဲဆိုတော့တရားကိုကိုကိုတော့ကိုမဟုတ်လို့ဆိုတာဖြစ်အောင်တော့ဟုတ်လားအဲဘာဖြစ်လို့လဲဆိုတော့သဗ္ဗေဓမ္မာအနတ္တာဆိုတယ်သူပြောတာပေါ့ဗျာအလုံးစုံသောဘောဓမာတွေဟာအနှစ်မဲ့တွေရှိရင်ဟုတ်လားအနှစ်မဲ့တွေစာညမရှိဘူးဆိုတော့ဗျာတော့အနှစ်မဲ့တွေရှိရင်နိဗ္ဗာန်တောင်မှအနှစ်မဲ့တွေဟာဟောသူတို့အချုပ်ဖြစ်တယ်နော်ဒီချမ်းကြီးတရားရဲ့ပြမဖြစ်တဲ့နိဗ္ဗာန်နိဗ္ဗာန်တော်မှာဒါအတ္တပဲလို့ပြောတာပေါ့ဗျာဒါလို့ဆိုရင်တ္တဆိုတာအတ္တရကဖြစ်တာအတ္တပဲဗျာနော်တ္တဆိုတဲ့ဒါကဟိုထဲမှာဖြစ်ချလိုက်တဲ့ကတ္တအတ္တရကဖြစ်တာအတ္တရကဒါရကဆိုဒါရဖြစ်တာဖြစ်ပြောတာဗျာနော်အတ္တရကဆိုတော့နိဗ္ဗာန်တော်အမြင့်မရှိဘူးပြောတာကဲဒါလို့ဆိုတော့နိဗ္ဗာန်တော့ညီမရှိဘူးလို့ဆိုတော့ဘယ်အကောင်ဘယ်တတဝါညီရှိတာဖြစ်ပါလိမ့်ကြနော်ဘယ်သူကအစ်မရှိဘူးဒါလို့ဆိုတော့အစ်မရှိဘူးဆိုတော့ဘာလို့ကိုကိုကိုတော့ကိုကိုလို့ပတ်ဖို့ရမ
ဖြစ်နိုင်ဘူးလို့ပြောရမှာပေါ့နော်ကိုကိုတော်မှကိုကိုလို့ပတ်ကြတာမဖြစ်နိုင်ဘူးလို့ရှင်ရဲ့ကိုရှာဝေလောက်ကန်ထားတဲ့ဒီဥစ္စာဆိုလည်းကိုဟာလို့မှလည်းရပါပါလားရပါပါဘုရားဟုတ်လို့မှတ်မဲ့ကိုတော်မှကြည့်တာတော့ကိုရှာဝေလောက်ကန်ထားလို့ဖြစ်သွားတယ်ပြီးကြည့်ပါပါလို့ကိုဟာလို့ပြောလို့ဖြစ်ပါအောင်လားရနော်ဟုတ်ပြီအဲ့လိုမျိုးများမဖြစ်ဘူးလို့ဆိုရင်ဒီဘုန်းကြီးတွေကအဲ့ဒီအသင်မဲ့ပဲသဘောတရားကြီးရောက်လောက်ကြပါမလားဗျာလောက်ကြပါလောက်ကြဘူးဟုတ်တော့ဘာသူမှမလုံးဘူးဟုတ်လားဘာသူမှမလုံးဘူးလို့ဆိုတဲ့ခါကျဘာသူမှမလုံးတော့တော့လည်းပဲနေလိုက်နာမှာလို့ဗျာနော်ဒီရတော်ရလိုက်ပိုင်ပဲဒီကြမှာပေါ့နော်ဒီရတော်ရနိုင်မယ်နေပြီးဆိုတော့အဲဘောအမချက်ဝီနီးတာရှိတော့ဘောတရားမရှိဖြစ်တယ်နော်ဘောတရားမရှိပဲနဲ့ဝီနီးပဲလိုက်တာရတယ်ဒါတော့ဒီကံပဲလိုက်နာနေရတယ်အဲ့ဒီဒီကံလိုက်နာလို့ဖြစ်သွားမဲ့ဘောတရားဆိုတာကြတော့ခဏလို့သူအဲ့ဒီပန်းတိုင်ရောက်လို့ချင်တယ်မလုံးနိုင်ဘူးပေါ့နော်အဲ့လိုမလုံးနိုင်တော့တဲ့အခါကျတော့မလုံးအဲ့လိုမလုံးတဲ့အတွက်ဒါသူကြောက်ဝိုင်းကြီးနဲ့သူကြောက်ကြီးနဲ့ဟုတ်တယ်လားအဲသူ့ရဲ့တပည့်တွေနဲ့သူ့ရဲ့တရားတော်မှတွေနဲ့သူ့သင်္ကန်းနေအဝတ်ဒီနဲ့ဆိုတာဒါတွေတော့ဘာမှမရှိဘူးပေါ့လားဘာမှမရှိရင်တော့ဘာနဲ့သွားသူလဲတော့ရှိတယ်ဘာမှမရှိဘူးဗျာဟုတ်ပါရဲ့အဲ့လိုမျိုးအဖြစ်ခံနေမှာပါတော့ခံနေမှာပြောလို့တော့လုံးဝအလေးနဲ့တော့ဘာအနာကြီးဖြစ်မသွားဘူးဗျာတော်ပါရဲ့ကိုကိုလူတိဒီလူတိကိုလူတော်ဒီလူတော်အဲ့တော့အဲ့ဒါတွေအကုန်လုံးအနေပြီးတော့ယုတ်သိခံရပြီကြောက်ပြတ်သွားတယ်လို့ဆိုတာမျိုးဒီကြောက်ကိုကိုကိုလုံးဝညာပါမလို့ပါဗျာမလို့တော့တော့ဘူးမှအနတ္တဖြစ်အောင်လုပ်ပါဗျာတော်ပါဗျာမှားလိုက်တာလည်းဗျာအာဒီအနတ္တကိုကိုဆက်ရပါတယ်ဗျာတော့ဖြစ်ပါဗျာအနတ္တကိုဆိုက်တယ်ဆိုရက်ကိုကိုကကိုမဟုတ်တာကိုဆက်အောင်တော့ပါဗျာတော့ဖြစ်ပါဗျာကဲအဲ့ဒီလိုမျိုးလို့ဆက်အောင်လုပ်တာဆိုသဘောကျပြီးတော့ဒီသစ္စာသောတာကဒီသစ္စာကိုကိုးဝယ်လိုက်တာဗျာတော့ဖြစ်ပါဗျာကိုယ်ဝင်လိုက်တာဆိုတော့ तू ကတော့ तू အကြိုက်ပေါ့ဘာလို့ဆိုတော့ तू ကဘေးရဖြစ်နေရတယ်လေတော်တော့ဘေးရဖြစ်နေတဲ့အခါကျတော့ तू တိုက်ပြီလေးတပြီကိုသွားတိုက်တယ်နောက်ဆုံးပြီပေါ့ဗျာသွားတိုက်တဲ့အခါကျတက်ပြီလေးကတည်တည်တော်တော်လေးအကုန်လုံးကနေခုခံလိုက်ကြတာဒါလေးတို့ तू လက်ကဓာတ်ဆုပ်ထားတဲ့လက်ကပြီဖြီးလို့တော့ဝင်ရနိုင်အောင်ဖြစ်နေကြတွေးရအကြီးကပြီးလာလာနေတဲ့အတွက်ပေါ့နော်အဲ့ဒါတော့ထိတော့တတ်ခင်ရတာလို့ဆိုတဲ့အခါကျတော့ဦးလေးကတော့လူလေးတောင်မှသာတောက်ဆက်ရတယ်ဆိုတော့ဘလိုတိုင်းပြည်ကလေးတွေကဗျာအကုန်လုံးစုပြုံးပြီးငါတော်လာကြတယ်။ဒါဆိုတာကတော့ဘယ်လိုလုပ်ပြီးတော့ရက်တီရတော့ပါလဲလို့သိညစ်တာပေါ့ဗျာ။တော့အဲအဲ့လိုသိညစ်တဲ့အခါကျတော့ဗျာအချင်းညစ်နေတဲ့အချိန်မှာဘုရားဝါဒရဲ့ကိုယ်ရည်ကလေးတော်နဲ့ပြုတော့ဘုရားဝါဒရဲ့အနတ္တဝါဒကိုအဓိကထားပြီးဟောပြောတယ်။ဘုံကြီးဂိုင်နဲ့တွေ့တာပေါ့နော်။အဲ့ဒါကအပိဓမ္မာကိုထားတဲ့ဂိုင်ကတော့အဲအဲ့ဒီခိုင်းကိုပို့ဝယ်ပြီးတာပို့ဝယ်လိုက်တာဘာလို့ပို့ဝယ်အောင်လဲတော့အာအကုန်လုံးကအနတ္တလို့ကိုယ့်ကိုယ်ကိုအတ္တတရားတွေပေါက်ရောက်သွားမယ်ဆိုရင်အာငါတိုင်းပြည်သဘုံထားပဲရှိနိုင်တော့သတိကြိမ်ကိုလည်းလူရမဲ့လူပါလို့မပေါ်နိုင်တော့ဘောအဲ့လို့ဆိုတော့ဒါအလုံးကောင်းတဲ့နိုင်ငံကြီးသဘောတရားပဲသူကဒီသူ့အမြင်နဲ့မြင်တာပေါ့ဗျာတော့အဲ့လိုမြင်တဲ့အခါကျတော့ဒီသာသနာတော်ကိုကိုးကွယ်တော်တာဗျာတော့အတိသာသနာတော်ကိုကိုးကွယ်တော်တာကဘုရားဘုရားပြောလို့တုံးပြည့်ရရှိတာပါတော့ပြုတော့လူတိတိသွားတယ်ပြန်ပါလူတိတိသွားပြီဆိုတာလူတိတိုက်တဲ့လူအနေနဲ့အမဟုတ်မဟုတ်ကြီးကိုချောထွက်သွားမယ်အတိမရှိတော့ဘူးပေါ့နော်ပြန်ပါအဲ့လိုချောထွက်သွားတဲ့အတိမရှိဘူးဆိုတော့သူကတော့ဖြောင်းမှမှန်ပြီလေလို့ရှိရင်ဒါကဒီလိုလားတကယ်ဒီလိုမဟုတ်လားဆိုတော့တိရပါမဟုတ်လားဗျာအဲ့ဒါကိုပြောပြနေတော့ဓမ္မလူလောဘညာလို့ဆိုပြောရပါတော့ဓမ္မညာဟောသူ့ရဲ့တရားရဲ့အလျောက်တိုင်းအလျော်တိုင်းသိသွားတာဟုတ်ရတော့အဲ့ဒါကြောင့်လို့ဩဒီဒီဓမ္မတော့ကအဲ့ဒီဖြစ်တယ်လို့ပြောပြတကယ်ဘယ်သူပြပြဓမ္မလူလောဘညာရတယ်ဆိုရင်သိတိဒီလိုပဲသိမှာပါဗျာတော့အဲအဲ့လိုဆိုတော့လည်းဒီဒီဓမ္မတော့ကသူ့ချင်းပြရဲ့ဘယ်ဥစ္စာချင်းပြရင်တွေးတွေးပါပေါ့တော့ဒီပြေကဘယ်လိုတွေးကြုံလို့ဆိုတဲ့ကျတော့မကြပါဘူး။ဒီပြေကဘယ်လိုတွေးတယ်လဲလို့ဆိုတော့သူ့ရသူမြဲပြီးသလားတယောက်သူတွေးရမှာ။အော်အဲ့လိုမျိုးလို့ဆိုတဲ့အခါကျတော့
อ่าดีอ่ะเบลอต้องจ่ายเลยลูกเราตัวอย่างมาเออไอ้ลูกดูเลยเดี๋ยวมันจะรอตัวเราดาดราวตัวกู้เวลาบอกนะดาดราวสุดที่พี่จะมาตามตาบอกเลยเนาะไอ้ลูกเล่นกู้เวลาเยอะไอ้ที่ปุ่นยี่เลยนะเว้ยไอ้ที่ปุ่นยี่เลยกูเอาเนี่ยเป็นไงนะที่เอาจะจุดจบไปเลยเนาะเป็นไงนะได้มาถ้าที่มาเยี่ยมเนี่ยสอนอย่างเขาจ้างกันเราปุ่นไอ้ที่มาที่ยี่เลยเขาจ้างกันจ้างเราตามตาบอกเลยเนาะအဲ့ဒီတရားကအပိဓမ္မာတရားဖြစ်တယ်။အဲ့ဒီအပိဓမ္မာတရားကိုဒီလိုသင်္ခါရနာထဲမှာထည့်တင်လိုက်တဲ့ဟောသာသနာဗုဒ္ဓဘာသာပူကြီးများရဲ့သဘောတရားဖြစ်သွားပြီပေါ့လားဗျာ။ကုံလုံးရဲ့သဘောတရားဖြစ်သွားပြီ။သာတော့သူတကိုင်းတည်းရဲ့သဘောတရားပါဗျာ။သူ့လိုဂိုင်းကအပြိုင်ဘယ်လောက်ရှိရလဲ။၁၈ခုရှိတာလို့ပြောရတယ်နော်။အဲ့ဒီ၁၈ခုလည်းပဲရှင်ဘင်းရဲ့အာသာနဲ့ဘူးမမလုံနိုင်တော့ဘူးလေ။မလုံနိုင်တော့တဲ့ခါကျတော့ဒါတရားဖြစ်သွားတာပဲဗျာတော့အဲ့လိုဆိုတော့ဟောအဲဒီလိုကနေဖြစ်တာပဲလို့ဆိုတော့ကျွတ်တော့ဆိုတော့လူအပြင်းနဲ့အပြင်းပြင်းကျွတ်တော့နေတော့ကြည့်ရမှာပဲဗျာတော့လူတွေးတွေးရမှာပဲပေါ့နော်လူတွေးတွေးတဲ့ဆံလူအပြင်းနဲ့တွေးရအောင်တွေးတွေးတာမိတိပါနဲ့တွေးတာပါပဲညာတော့မိတိပါပဋိပဒါနဲ့တွေးတာပေါ့ဗျာကာမတုခံလိကနိယောဂနဲ့တွေးတာလည်းလူဖြစ်ဖြစ်ဟုတ်ပါတော့နော်ကာမတုခံလိကနဲ့တွေးလို့ရှိရင်တရေအမြင်ဖြစ်ဒီမြင့်ဖြစ်ခြင်းဖြစ်တယ်။ရဲ့မြင့်ဖြစ်ခြင်းပဲဟုတ်တော့ပြိဿာမြင့်ဖြစ်ခြင်းဖြစ်ပဲဟုတ်တော့သူတကယ်မြင့်ဖြစ်ခြင်းဖြစ်ပဲနော်အဲဒါမှမဟုတ်လို့ရှင်လည်းပဲအဲဒါဝိညာဉ်မြင့်ဖြစ်ခြင်းဖြစ်ပဲယာမမြင့်ဖြစ်ခြင်းဖြစ်ပဲသုတိတာမြင့်ဆိုတာမျိုးလေးဖြစ်ခြင်းဖြစ်မယ်ပေါ့ဗျာအဲ့ဒါကလူကနေဖြစ်နေတာကြီးပြနော်လူရဲ့အရှင်ပေါ့လူအုံနောက်ရဲ့အရှင်ပေါ့နော်လူအုံနောက်ကပြီးသွားတဲ့ဆိုရင်အယူဖြစ်မယ်ပေါ့လားအားသွားတဲ့ဆိုအားမိုက်သွားတယ်ဆိုအမိုက်ရှင်ပဲဟုတ်လားမိုက်သွားတဲ့လူကိုလူမိုက်ခေါ်တာပဲယူသွားတဲ့လူကိုပါပဲဟုတ်လားအဲ့ဒီလိုပဲခုနကတော့သူကဓမ္မအမြင်နဲ့ပဲသူကနေတော့အကြည့်ပြီးလို့ဆိုချင်လောကကိုမရဲ့မြင်နဲ့လည်းမြင်မြင်ပါပဲပိဋကအမြင်နဲ့လည်းမြင်မြင်ပါပဲဟုတ်လားသူကလည်းမြင်နဲ့လည်းမြင်မြင်ပါပဲသိက္ခာမြင်နဲ့လည်းမြင်မြင်ပါပဲဟုတ်တော့ခုခေတ်မှာအဲ့ဒီလူတွေလူတွေကလည်းမြင်နေကြလို့သာလေရောက်နေတယ်ရောက်တခါတည်းနည်းရကောင်းလို့ပြိတာကောင်းလို့အပ္ပဒံကြောက်ကြရတယ်ခြောက်ပြီးကြလားဒီကဖြစ်နေတာမဟုတ်လားအဲဒါပြောလို့ရှိရင်တော့အားကောမတိတဲ့အတွက်ကြတော့လည်းပဲဒါမတိကြတာပေါ့နော်အဲ့တော့အဲဒီဘောရိဖဏကာမအကုသို့အမြင်နဲ့မြင်မယ်ဆိုရင်အကုသို့အမြင်ဆိုတာလည်းရှိတာနော်သူတို့အခုပရိသတ်သောဘကိုနားတဲ့အခါကျတော့တော့ဒီအကုသို့အမြင်ဘယ်လိုမြင်လားဆိုတာလည်းတို့ကြားခဲ့ကြတာပြောကြတယ်နော်တကယ်လို့များကာမတုပတိအမြင်နဲ့မြင်လို့ရှိတာတော့လည်းမဲဓာတိဝါးတွေမြင်တယ်လို့မြင်ပါတော့နော်အဲဆိုတော့တိတွေမြင်တယ်လို့ရည်တွေမြင်တယ်လို့ဟုတ်နော်အဲ့လူတွေမြင်တော့လည်းပဲအဲ့သူတွေကပေးနိုင်တယ်၊ကနိုင်တယ်၊နိုင်တယ်၊တနိုင်တယ်၊မဆနိုင်တယ်၊ကူညီနိုင်တယ်ပေါ့ဟုတ်နော်ဘယ်လိုစင်းတော့သူကြောက်ကြတာပေါ့သူတောက်ပါတာပေါ့သူချတာပေါ့ဗျာနော်အဲ့ဒါဓိဝါးတွေပဲဒါနော်အဲ့လိုကာမအမြင်နဲ့မြင်လဲတောင်းမြင်တယ်။မမလို့ဆိုကြတော့နော်။ဘာလို့ဆိုတော့ तू ကပေးကနေတဲ့သူ။ဟော तू ကအပားဟင်းလို့ဆိုတဲ့အပေါ်ကြီးလက်နဲ့ပဲ तू မြင်မှာပေါ့နော်။အဲ့လိုမြင်တဲ့အခါကျဘယ်မှာပုံနေပေါ့။လူသားဆိုင်ညှို့ပါမလဲပေါ့နော်။ तू ကထင်ပြပေါ့နော်။အဲ့နောက်တစ်ခါယူပမြင်အယူပမြင်နဲ့လည်းမြင်မြင်ပါပဲလို့ဆိုတော့ယူပမြင်အယူပမြင်နဲ့မြင်တာကျတော့ဒီမှာနော်မြမမြင်ကလည်းလူမြင်မဟုတ်ဘူးဒီဝါမြင်ကလည်းလူမြင်မဟုတ်ဘူးပြိဿာနာမြင်ကလည်းလူမြင်မဟုတ်ဘူးဟုတ်နော်ပိဒါမြင်ကလည်းလူမြင်မဟုတ်ဘူးပြဟုတ်နော်ပိဒါမြင်ပေါက်နေတဲ့လူလည်းပဲအချင်းရှားတွေ့ဘူးနေကြတာပဲဟုတ်လားပိဒါမြင်ပေါက်နေတဲ့လူလည်းပဲမြင်ဘူးနေကြတာပဲငရဲမြင်ပေါက်နေတဲ့လူလည်းမြင်ဘူးနေကြတာပဲဟုတ်နော်နတ်ဒီဝါမြင်ပေါက်နေတဲ့လူလည်းမြင်ဘူးကြတာပဲမြမမြင်ပေါက်နေတဲ့လူလည်းတွေ့ဘူးနေကြတာပဲအာအဲ့ဒါတွေကဘာဖြစ်လို့လဲဆိုတော့ဆွမ်းရောက်တယ်ကြီးဗျာတော့လူမြင်ဖို့တကယ်လူမြင်ဖြစ်ဖို့ရကြတော့ဘာလို့ရမလဲဆိုတော့ကာမအမြင်ကိုသူတို့ပြန်လာတွေ့ရဟုတ်တော့အဲဆွတ်ပါရမယ်ယူပအယူပအမြင်ဖြစ်တဲ့မေတ္တာအမြင်ကိုပရမတ်အမြင်ကိုသုံးပါရမယ်တော့ပရမတ်အမြင်နဲ့လည်းမမြင်ဘူးအဲ့ဒါလိုမဟုတ်ဘဲနဲ့တခါလဲသမုဒိအမြင်နဲ့လည်းမမြင်ဘူးပေါ့ဗျာတော့ဘယ်နဲ့ပရမမြင်လည်းမမြင်ဘူးသမုဒိမြင်လည်းမမြင်ဘူးသူက
ော့ပါတယ်ပါတော့နော်ပထမပြီးပါတယ်ဟုတ်နော်ကျွတ်တို့ဘုရားစီတီကြီးကိုရှင်းပြကြတာပဲဗျာနော်ဘုရားစီတီကြီးဆိုတာအုတ်ခဲတွေနဲ့လှုပ်တာလားရောက်ခဲတွေနဲ့လှုပ်တာလားဟုတ်တော့တိရွတ်တွေနဲ့လှုပ်တာလားဆိုတာသိနေတာပဲလေနော်ဘယ်လိုအုတ်ခဲပါရှိခိုးလို့တလဲအဲကြောက်ခဲပါရှိခိုးလို့တလဲဆိုရင်ဘုရားရှင်ကိုတည်းဖြစ်ပါတော့ဘောနော်ဟုတ်ပါဗျာအဲအုတ်ခဲကိုရှိခိုးတာပါဒီအုတ်ခဲနဲ့ဒီထောက်လိုက်လို့ဖြစ်တည်ရတဲ့သီရိပေါ့နော်သူ့ရဲ့ရည်မှန်းချက်ကိုသူတို့ကမြင်ပြီးတာလားဩအဲ့ဒီသူတို့ကတော့မြင်တာမဟုတ်လားအဲ့ဘုရားရှိခိုးတဲ့သူလည်းအုတ်ခဲကိုဒီထဲမှာအုတ်ခဲတွေနဲ့ထောက်ထားတာလို့ပြောတော့အတိအကျလို့ရှိပါဦးဗျာနော်အဲ့ဒီဘုရားသီရိကြီးထောင်ထောင်ကြီးလည်းပဲဒါကြီးထောင်ထောင်ကြီးကိုရှိခိုးတာမဟုတ်ဗျာတော့ဒါကြီးထောင်ထောင်ကြီးရဲ့ပုဋ္ဌိတလို့မင်းရပါတော့ဒါထိမှဖြစ်တယ်။အာထိမှနဲ့ဆောက်ထားတဲ့ဆောက်ပါကြီးလေလို့ဟောဘုလိုဗုဒ္ဓဆိုတာရဲ့ထိမှဆောက်ထားတာလို့ဆိုရယ်အဲ့ဒီဒီရောက်ကြည့်ရတာပေါ့ဗျာ။အဲဗုဒ္ဓဆိုတာသိဖို့ရင်ကြောက်ရတော့ကက်သွားတာလို့နော်ဗုဒ္ဓမသိဘဲနဲ့ဒီကြီးရှိကိုလည်းတိတ်တိတ်ပဲမကြည့်ရအောင်ရတော့အဲခုနပြောခဲ့တယ်မိတိမအမြင်ဆိုတာမိတိမအမြင်ရှိတဲ့သူကပရမတ်မမြင်တာလည်းမဟုတ်ဘူး။သမုဒိမမြင်တာလည်းမဟုတ်ဘူးဟုတ်ကဲ့နော်ပရမတ်ရောသမုဒိရောမြင်ပါတယ်အဲ့ဒီပရမတ်တွေသမုဒိတွေရဲ့အလျောက်တိုင်းဟိုပရမတ်ဖြစ်တယ်လို့လက်ရှိဝဲသမုဒိလက်ရှိဝဲလို့ဆိုတော့မဟုတ်ဘူးညာနော်သူကဘာဖြစ်တယ်လဲလို့ဆိုတော့အဲ့ဒီသမုဒိတွေမှာမှပရမတ်တွေနဲ့ဆောက်ထားလို့ဖြစ်တယ်သမုဒိအဲ့ဒီသမုဒိတွေနဲ့မှာမှဩဒါစင်တော့တရားတယ်ဒါစင်တော့မတရားဘူးလို့ဆိုတာရှိရမဟုတ်လားဗျာဩဒါတရားဆိုတာဘာလို့ဟာမတရားဆိုတာဘာလို့ဟာအော်လူနဲ့လူချင်းချင်းဆက်ဆံတဲ့အမှာအဲမကြီးမချမ်းတဲ့ဆက်ဆံလို့လည်းရှိတယ်။ရေးချမ်းတဲ့ဆက်ဆံလို့လည်းရှိတယ်။ဟုတ်တော့ကနော်။မကြီးမချမ်းတဲ့ဆက်ဆံမှုဆိုတာမတရားတဲ့ပဲ။ရေးချမ်းစေတဲ့ဆက်ဆံမှုဆိုတာတရားတဲ့ပဲ။ဟုတ်တော့ကနော်။ဒါသမှုတိပဲဗျာနော်။သမှုတိဖြစ်ပေမဲ့လို့သမှုတိကိုဘာနဲ့လေးစားတာကြည့်နေတာမဟုတ်တော့ဘူးနော်။ရေးချမ်းမှုမကြီးချမ်းမှုပဲကြည့်သွားတာလေ။ပြောပါတော့เนาะဘယ်လိုဆိုရင်သမှုတိကိုလော်သွားတယ်လို့ပြောပါတာသမှုတိဆိုလည်းပရမတ်တွေနဲ့ထောက်ထားတာဆိုတော့အဲသမှုတိဆိုတာမရှိပါဘူးဘုရားကြည့်လိုက်ရင်ပရမတ်တွေပါတယ်လို့ပြောတယ်သမှုတိလည်းပြက်ပြန်အောင်ပေါ့လားဗျာတကယ်တော့အဲသမှုတိမြင်တဲ့လူကပရမတ်လည်းမြင်ပါတယ်เนาะအရိယာမြင်တဲ့သူကလည်းပဲမိမမြင်တဲ့သူကလည်းပဲသမှုတိလည်းမြင်ပါတယ်ဗျာเนาะအဲသမှုတိကိုသမှုတိကိုလောက်တယ်မဲဖြစ်ပေမဲ့ထားအောင်အဲ့တော့ဒါတရားတွေတရားဟုတ်တယ်ဘယ်လိုမြင်ရမလဲဘယ်လိုတွေ့ရမလဲဘယ်လိုပြောရမလဲလုပ်ရမလဲနေရမလဲကျူးစားရမလဲလုပ်ကြရမလဲဒါလည်းအဲဝင်စားရမလဲပေါ့ဗျာတော့အဲ့လိုမျိုးလို့သိရပါတော့ဒါအဲတရားအသိပေါ့တော့အဲအဲ့ဒါကြီးရဲ့ပြောင်းပြန်ဖြစ်တဲ့ဟာလေးဆိုတော့ဒါမတရားတဲ့အဲအဲ့ဒါကြီးရဲ့ပြောင်းပြန်ဖြစ်တာဘာလို့လဲဟောကာမအမြင်လို့အဲယူပါအာယူပါဖြစ်တယ်ပရမတ်အမြင်ဉာဏ်လို့မလို့အားရရတော့ဒီဖြစ်အမှန်နဲ့အမြင်ကိုမမြင်တာမှန်နဲ့အတွေ့ကိုမတွေ့နိုင်တာတော့ဘယ်လိုသိတာပေါ့ဗျာအဲ့လိုဆိုတော့တကယ်ကတော့လူမြင်တာတကယ်လူမြင်တာခုနကပြောခဲ့တယ်မိစ္ဆာအမြင်ပဲဗျာတော့အဲကာမအမြင်လည်းမဟုတ်ဘူးမေဂဒာအမြင်လည်းမဟုတ်ဘူးဗျာတော့အဲတော့ကာမအမြင်နဲ့မေဂဒာကကြော်လွားနိုင်ကြပါဗျာတော့ကြော်လွားနိုင်ကြမယ်ဆိုတာမကြော်လွားနိုင်ရင်ကွာတော့ဒုက္ခတော့အေးဘူးညာ။ဘာလို့ဒုက္ခမရပါဘူး။ तू ကဒီအမြင်မှမကျော်လွှားနိုင်ဘူးလို့ပြောချင်တာတော့ तू ကာမအမြင်နဲ့လည်းမြင်နေမှာပဲဗျာနော်။ကာမအမြင်နဲ့မြင်တော့ကာမရဲ့အစီအောင်ကြီးတိုင်းလောက်တယ်လောက်ပါနော်။အဲယူပါယူပါဖြစ်တဲ့မေဂဒအမြင်နဲ့အစီအောင်မြင်ပါပဲ။အဲ့လိုမြင်ရင်လည်းမေဂဒအစီအောင်ကြီးတိုင်းအစီအောင်ပြီးပါပဲပေါ့လား။အဲ့လိုပြီးသွားရင်ဆိုင်ပါကဒါတော့ဒီဒုက္ခဆိုင်တာဟုတ်နော်။အဲဒုက္ခဆိုင်မှာပဲလို့ဆိုတာအဲ့ဒါကိုသူတို့မြတ်စွာဘုရားခါလေအကျဉ်းချုပ်ပြီးတော့သူမြင်တဲ့အတိုင်းကိုပြောလိုက်တော့အာဝိဇ္ဇာပိတရားတိခါရာတိခါရာယဝိညာဏနဲ့သူပြောသွားတာဒါသူကတကယ်ကိုအကျဉ်းချုပ်ပြီးပြောတာအဲ့ဒါလေးကိုသူတို့ကတော့ချက်ပြွင့်ပြီးနားမလည်နိုင်ဘူးလို့ဆိုရင်ကတော့ဟုတ်နော်ကာမလမ်းကြောင်းလည်းမကြည့်ဘူးညာအဲယူပါယူပါဖြစ်တဲ့မဲကတာလမ်းကြောင်းလည်းမကြည့်ဘူးညာအဲကာမလန်းကြောင့်မသိရင်ကာမလန်းကြောင့်ရဲ့ဆက်ရောက်ရပါလေလို့ဆိုတာလည်းမသိဘူးဗျာ
မဲခရလမ်းကြောင်းမသိလို့ရှိရင်မဲခရလမ်းကြောင်းရဲ့ဆက်ရောက်ရာဖြစ်တယ်ဗျာ။ဘယ်ဟာပဲလဲလို့မသိဘူးဗျာ။ဒီကမ္ဘာလမ်းကြောင်းကဘယ်လိုကြောင့်ဖြစ်လာတာလို့ဆိုလည်းမသိဘူးဗျာ။မဲခရလမ်းကြောင်းကလည်းဘယ်လိုကြောင့်ဖြစ်လာတာလဲဆိုလည်းမသိဘူးဗျာ။အဲ့လိုမသိလို့ရှိရင်တော့ဒါပရိသတ်ဓမ္မပမသိရမှာပေါ့လား။မှန်ပါဗျာ။ကဲပရိသတ်ဓမ္မပကိုတိတူဖြစ်ခြင်းလေဆိုရင်ဩကာမအမြင်ကဘယ်လိုလုပ်ပြီးပေါ်လာတာ။ကမ္ဘာမြင်ဆက်ရောက်ရတော့ဘယ်စီရောက်တာကမ္ဘာမြင်ကဘယ်လိုအတွင်းတကံကြီးရှိတာဟုတ်လားနော်အဲမဲဆိုးမြင်ဖြစ်တယ်ပရမအမြင်ကလည်းပဲဘယ်ဒီကနေဒီပရမရောက်လာတာဒီပရမမြင်ကဘယ်စီကိုဆက်ရောက်တာဒီပရမမြင်ရဲ့အတွင်းတကံကဘယ်လိုအနေထိုင်ရှိတာလို့ဆိုတော့ဟုတ်သိရပါဗျာနော်အဲလိုသိမှအဲလိုသိအောင်အတွက်ကလည်းပဲဆက်ဆိုဗျာဟောတဲ့မိသမပတိကိုထားဖြစ်တယ်အတားကြီးလမထာယောဂရဲ့ကာမတုသမိတာယောဂလည်းရဲ့လို့ဆိုတဲ့အသွင်နဲ့ရပေါ့ဗျာနော်ခုနကာမအမြင်နဲ့မေကတာအမြင်ပေါ့နော်ဒီအမြင်နှမြင်နဲ့လို့ရတာသူ့လုံမဟုတ်တော့ဟုတ်လားလူမပိတာတော့ဟုတ်နော်အဲ့ကြောင့်မို့လို့လူမပိတာတော့ဘူးလို့ဆိုလို့ရှိရင်လူအဖြစ်တည်းကိုအမှန်တိုင်းမြောက်မကြည့်နိုင်တော့ဘူးနော်ပါပါဗျာအဲဘောလူမကြည့်နိုင်တာတော့ဆိုတော့သူကအဲ့ဒီအမြင်ရှိတဲ့မျက်စိရှိရမှာမဟုတ်တာဘူးဗျာနော်တော့ဗာမျက်စိရှိလို့ဆိုတော့ကာမအမြင်နဲ့ရှိလို့ရှိရင်ကာမဖြစ်ဖြစ်ရှိတယ်။အဲမေကတာအမြင်ရှိလို့ရှိရင်မေကတာဖြစ်ဖြစ်ပဲရှိတယ်။ဓမ္မအမြင်ပဲရှိမယ်ပေါ့ဗျာနော်။ဓမ္မအမြင်ရှိရင်ရှိမယ်၊ဒေဝအမြင်ရှိရင်ရှိမယ်၊အပါယအမြင်ရှိရင်ရှိမယ်ပေါ့နော်။အဲအပါယအမြင်နဲ့ဒေဝအမြင်ရှိလို့ဒါတော့လူမြင်မဟုတ်ဘူးဗျာနော်။လူသူရာငြိမ်းချမ်းရမယ်လို့ဗျာနော်။အဲတကယ်လို့ယူပါအမြင်ဖြစ်တယ်။ဒီမေကတာအမြင်အဲ့ရှိတယ်လို့ရှင်းတယ်ပဲ။သူကလည်းပဲလူအမြင်ရှိဘူးဗျာ။လူအမြင်မရှိဘူးဆိုတော့သူလည်းတစုံကပ်ပြီးမြင်တယ်။ဆိုတော့သူကငြိမ်းချနိုင်ပါမလားဗျာ။ငြိမ်းချနိုင်ပါဘူး။အေးအဲ့လိုမျိုးလူဖြစ်တယ်ဆိုလေ။ဒီလိုအမြင်ရလို့ရှိရင်တော့ဟုတ်နော်။အဲအနုဓမ္မဖြစ်တယ်နော်ဒီလိုသိနိုင်တယ်ဗျာ။ဓမ္မရဲ့အလျော်ပေါ့ဗျာနော်။အဲအလျော်မြင်တတ်တာဟာတကယ်တော့ဖြတ်တရားတကယ်မြင်စရာကတော့ခက်စရာမဟုတ်ဘူးလေ။သူတို့ကမြင်တတ်တဲ့မျက်စိကမရှိဘူးဆိုရင်တော့ခက်တာလို့ပြောပါပေါ့နော်။ဥပါဒုကဟောဒီတယ်လီဖုန်းကလေးတစ်လုံးတော့ပဲဖြစ်ပါဗျာနော်။တကယ်လို့အတွင်းထဲကိုခွင့်ကြည့်လိုက်မယ်ဆိုရင်အเจ้าကြီးကလည်းရှုံနေအောင်ပဲဗျာတွင်ထဲမှာနော်။ဘာလို့ဆိုတော့သူ့ဝါယာကြည့်ချောင်းပါပဲဗျာနော်။ဝါယာလို့ဆိုလို့ဝါယာကျိုးရတော့မဟုတ်တော့ဘူးဗျာ။သူကတော့တခါလေအဲသူ့ရဲ့တပ်ပစ္စည်းဒီသွားဖို့ရတယ်လမ်းကြောင်းကြီးတွေပေါ့ဗျာနော်ဒီလောက်သေးသေးလေးတွင်တဲ့မှာလမ်းကြောင်းပေါင်းများစွာနဲ့သူကလုပ်သွားတာကြာနော်အဲတကယ်တော့သူကတစ်ခုကိုတစ်ခုဘယ်လိုမှကြော်ရနင်းတာဖြတ်တာတတ်တာရှိအောင်ဗျာနော်အဲ့လိုမရှိဘဲနဲ့အဲ့လိုသူ့အမှန်တိုင်းကိုသိသွားတာကိုသူတို့ကနေပြီးတော့ဒီဖုံးကိုမြင်တတ်တဲ့အသိဉာဏ်ရှိမရှိဘူးလို့ဆိုလို့ရှိရင်ဒီဖုံးကိုသိပါမလားဗျာနော်သိဘူးဗျာအဲအဲ့လိုပဲဒါဘာဖြစ်လို့လဲဆိုရင်တော့ဖုံးမလုံးတတ်ပြောပါမှာနော်မတက်ဘူးဆိုတာကျွတ်တို့ဥစ္စာမရှိတာပြောကြပါလားနော်တကယ်လို့ပြဖုံးကိုတိတက်တယ်လို့ဆိုရင်တော့ဟုတ်ပြတယ်ဆိုရင်ပြန်ဖွင့်ပြီးတော့ကြည်လာဟောခင်ဗျားမှာဟုတ်တော့နော်သူတိတာပေါ့နော်ဘယ်တော့ပဲသူကနှုတ်နှုတ်ကလေးဖြစ်နေနေပြင်တတ်တာပဲကြာနော်ခင်ဗျားပြတ်တာဘာပြတ်တာဆိုတော့သူတိတာပေါ့နော်အဲအဲ့ဒါဘာဖြစ်လို့လဲမျက်စိရှိနော်မျက်စိရှိတဲ့ဆိုတာတက်လို့သူပြောပါနော်ဟုတ်ပြတတ်လို့ဟုတ်ပြတတ်တယ်ဆိုတာဘုရားတရားရဲ့ဘုမကန္တာရဲ့မျက်စိရှိတာလေဗျာနော်အဲဒီလိုမျိုးလို့တတ်တာကတတ်တာကိုပဲကျွတ်တော့တည်တော့ဒါဝိပ္ပယရှင်လေဒါလိုပြောရပါတော့နော်အဲဘုကိုမမြင်တတ်ဘူးဆိုရင်တော့ဘုမျက်စိရှိဘုတိတတ်တဲ့မျက်စိရှိဘူးပေါ့နော်အဲဒီလိုပဲလူလည်းပဲဘယ်လိုတိလာတာဘယ်လိုဖြစ်တာဟောတရားသာသနာဆိုတာဘယ်လိုဟာဖြစ်တယ်သီလဝါဒဘာသာဆိုတာဘယ်လိုဟာဖြစ်တယ်လို့ပြောတယ်เออไอ้เนี่ยที่เนี่ยมาปอกท้ายเนี่ยดูเรียนรู้ยากป่ะครับยากครับอ๋อไอ้เนี่ยเนี่ยปอกท้ายได้ดูเนี่ยปอกท้ายได้อริยะเนี่ยปอกท้ายได้มีกิบปฏิปทาเนี่ยปอกท้ายได้ส่วนเนาะไอ้เนี่ยปฏิปทาล้วยมาได้ขึ้นช่อได้หาดิไม่มีได้อ่ะไปดูนะครับอ๋อมีตัดเลยนะเนาะไอ้ชุดโตดูว่าเต็มแล้วก็ไม่เห็นน่ะพญาเต็มน่ะเอาครับครับอ่าพญาเต็มน่ะเว้ยลูกပြောซะบาเนี่ยพญาเต็มน่ะนี่กูรอได้ตัดได้သဘေပညာရှင်များဖြင့်ပြေလိုပါနဲ့မပြောတတ်ဘူးလားဗျာပြောတတ်ပါ
ပြောလိုက်တယ်သာမီးပညာရှင်ကြီးကြီးလို့လည်းဟုတ်ပါတယ်ဗျနော်အဲသာမီးပညာရှင်ကြီးကြီးလို့လို့သာပြောတာအိစာပေတွေကိုသူကရွတ်တတ်တာပဲရှိတယ်ဗျနော်ပြန်တတ်တာပဲရှိတယ်အိစာပေရဲ့အမျက်ကိုကြည့်ဗျနော်ပါပါဗျာတော့မကြည့်တဲ့အခါကျတော့ဘုရားရဲ့ပြောစကားကသူတို့ကြီးကိုအတိဉဏ်ရောက်ပါမလားဗျာရောက်ပါပါဗျာအဲအဲ့ဒီပရိယလို့ဆိုတဲ့ဘုရားရဲ့လမ်းကြောင်းကအဲသူတို့လျှောက်စီနိုင်တဲ့အဖြစ်မရောက်ပြောတဲ့အခါကျသူတို့ကလည်းအဲ့ဒီလမ်းကြောင်းလျှောက်ပါမလားဗျာမလျှောက်ဘူးလို့ဆိုလို့ရှိရင်အဲ့ဒီလမ်းကြောင်းလျှောက်တတ်တယ်လို့ဆိုရတဲ့တက်ကလည်းတတ်ပါမလားဗျာမတတ်ရင်ဟောအဲ့ဒါတော့ဖြစ်ဒါဥဒ္ဓရရှိတာပဲလို့ပြောကြတယ်เนาะဘုရားရဲ့ပြောဆိုချက်တိုင်းလို့ဆောင်တဲ့ဥဒ္ဓပေါ့ဗျာเนาะဘုရားရဲ့ပြောဆိုချက်ကပရိယာဟုတ်เนาะအဲ့ဒီပရိယာကိုကျွတ်တော့နေပြီးတော့အဲလိုက်ပြီးတော့ကျင့်ကြတာလျှောက်လိုက်ပြီဟုတ်เนาะအဲ့လမ်းလျှောက်တာကတော့ကျွတ်တွေ့လို့လောက်တာပဲပေါ့နော်တန်လောက်တာပဲပေါ့အဲ့လုံးလုံးကိုလုံးကျွတ်တော့တယ်အဲ့လမ်းတော့လျှောက်တတ်သွားပြီလို့ဆိုကြတော့ဟောဝိဘက်ဖြစ်တာပဲပေါ့လားဗျာအဲ့တော့အဲ့လိုမျိုးလို့ကျွတ်တော့ဒါပရိယတ်ကိုပြင်းနေဆိုတာလမ်းလျှောက်ဖို့ရတော့မဟုတ်တာပဲနော်သူကလမ်းလျှောက်လို့လည်းပဲရမှာမရတာသူကလည်းသူကဘယ်လိုမရတာလို့ဆိုတော့သဗ္ဗေတာပါအနတ္တာအလုံးသောသဘောဓမ္မတွေဟာနတ္တာတွေကြီးတယ်ရေ။ဟောဗျာဟုတ်ခဲ့တယ်လို့သူကဒီလိုသိတာပေါ့လား။ဟုတ်ပါဗျာ။ဒီလိုသိတော့အကုန်လုံးကငါဆိုတာကိုမရှိရပါဟာ။ငါဆိုတာကိုမဖြစ်ရပါလို့သူကမျိုးလို့သူတို့သိတာပေါ့လားဗျာ။အဲတော့ငါမရှိဘူး၊သူရှိဘူး၊ဘုံဘုံမရှိဘူး၊တတ္တဝါမရှိဘူး၊ယောက်ျားမရှိဘူး၊မိန်းမမရှိဘူး ਨੇ သူတို့ဟောဖြစ်တော့ပေါ့လားဗျာ။အဲတော့ဘာမှမရှိတာဆိုတဲ့ကကြာမရှိဘူးလို့ပြောတတ်တာပဲဖြစ်တယ်။တကယ်မရှိဘူးလို့ဆိုတဲ့အနေအထားမျိုးမလုံးဘူးဟုတ်တော့ပါဗျာ။တကယ်လို့ပြောအဲ့ဒီငါမရှိဘူးသူမရှိဘူးလို့ဆိုတာဒီကိုရောက်သွားပြီဝိပက်ဖြစ်သွားပြီဆိုရင်ဟုတ်တော့ပါ။သမီးစားပါတော့လား။မစားတော့။သမီးစားတာဘာလို့မစားတာလဲ။ငါရှိတာ။ငါရှိလို့လက်ချောင်လို့စားတာဗျာ။တော့ကင်းကူတော့ဗျာ။တော့ဘာဖြစ်လို့လဲဆိုလို့ရှိရင်ငါရှိနေလို့မလို့ငါဆက်ပြီးအသက်ရှင်အောင်ဆိုတဲ့ချီးကျူရမှာမဟုတ်လားဟုတ်ပါရဲ့ဗျာဘိုးလည်းမိုးတော့စားလည်းမစားတော့ဘူးဟုတ်တော့ကြောင်းတဲ့ကန်နဲ့လည်းနေတော့ဟုတ်နော်ဘာဖြစ်လို့လဲလို့ဆိုလို့ချင်းကြောင်းတဲ့ကန်နဲ့နေတာလည်းပဲမိတိုက်ရင်လည်းပဲမတိုက်အောင်မိုးရောင်ရင်လည်းပဲမမိအောင်ဟုတ်တော့လားနော်အဲ့လိုမိုးမယုံမိုးမမိတာတော့လေးမတိုက်တာတော့မှာဘာလဲအသက်ရှင်မှာမဟုတ်လားဟုတ်ပါရဲ့ဗျာငါရှိရင်ဟုတ်တာနော်ကဲအဲ့လိုဆိုရင်တော့ငါသာမရှိဘူးလို့သာဖြစ်ပြီလို့ဆိုရင်ကတော့အဲကြောင်းလည်းပဲဘယ်လက်ခံလို့ဖြစ်မှာတော့အသားလည်းလက်ခံပြီးတော့စားတော့လို့ဘယ်ဖြစ်မှာတော့ခြေဝါလည်းပဲလုံးလုံးပြီးပြီးဝဲလို့ဖြစ်မှာတော့အဝတ်ချင်တာလည်းပဲဘာလို့မဟုတ်ဝတ်ချင်တာလည်းမရှိရှင်ဟုတ်နော်တကယ်တော့ကြောက်ကြောက်ကြီးငယ်ကိုလုံချောင်လို့လို့တော့ပြောချင်ရင်တော့ပြောပါပေါ့နော်ဘာဖြစ်လို့လုံချောင်ချင်တာဟုတ်နော်အချက်ကွဲမှာဆိုရင်လို့ပေါ့နော်အဲအချက်ကွဲမှာဘယ်သူကွဲမှာလို့ဆိုတော့ငါကွဲမှာပေါ့ဟုတ်တယ်လားနော်ငါရှိလို့သာလေအဝတ်စားဝတ်တာပေါ့နော်ကဲငါမရှိနေရင်ငါလည်းမရှိဘူးသူများလည်းမရှိဘူးဆိုလို့ချင်းသူများမှမရှိရဲဘာချက်ဆရာရှိလဲနော်ငါမှမရှိဘဲနဲ့ဘာချက်ဆရာရှိလဲနော်အဲ့တော့ကိုယ့်ကိုယ်ငါမရှိတော့ဘယ်သူဖြောက်နိုင်တူဘယ်သူဖြောက်နိုင်ပါတူလို့ပြောရမှာပေါ့နော်ဘယ်သူကဖြောက်နိုင်နော်အဲ့လိုဆိုတော့မကျင့်နိုင်တဲ့အနေအထားဒီကြည့်သူတို့ကဘုရားရဲ့ဟောကြားချက်ညွှန်ပြချက်ဒီဓမ္မတွေပေါ့ဗျာเนาะအဲဒီသနာတွေပေါ့เนาะဓမ္မနဲ့ဒီသနာနဲ့အတူတူပဲเนาะဓမ္မဆိုတာဆောင်းတရားကိုဓမ္မပြောတာဒေသနာဆိုတာအဲ့ဒီဆောင်းတရားကိုညွှန်ပြချက်ကိုဒေသနာလို့ပြောတာเนาะဘုရားလူဆောင်းပဲဟာတွေပဲညွှန်ပြတာပေါ့လားအဲ့ဒါကိုဒေသနာလို့ပြောတာအဲ့ဒီဒေသနာမှာဆောင်းနိုင်တဲ့ဟာမဟုတ်တော့ပဲဆောင်းရမယ့်ဟာမဟုတ်တာကိုသွားပြီးလွဲပြီးညွှန်ပြပြီဆိုတော့ဗျာညပြပြီကဲသောင်းမယ်အောင်ပြီးတော့လာ။ဟုတ်ပါပါ။သောင်းမယ်အောင်မဟုတ်တော့လည်းပဲကဲလူကဆောင်းနေပါမလား။ညာ။ခုနပြောသလိုပဲသဗ္ဗေဓမ္မာလုံးလုံးသောသဘောဓမ္မာတွေဟာအနတ္တာမဟာဘကုအနိတာယမရှိဘူးတဲ့။ငါလို့မှတ်ဖို့ရလည်းမရှိဘူးတဲ့။သူများလို့မှတ်ဖို့ရလည်းမရှိဘူးတဲ့။ပုဂ္ဂိုလ်တို့တတ္တဝါတို့ဆိုတာမှတ်ဖို့ရမျိုးလည်းမရှိဘူးတဲ့။ဒါကြောင့်ကဲဘယ်လိုလုပ်ပြီးတော့သူဆောင်းနေမျိုးဆောင်းနိုင်တော့ပါလဲဗျာနော်။အဲ့တော့လူမဆောင်းနိုင်တဲ့ဟာကိုပြားကပြားခဲ့တဲ့ဒေသနာလို့သူကလုံးပြီးပြီးသွားပြီဆိုတော့အဲ့ဒီဒေသနာကိုသူကျင့်နိုင်ပါလားမကျင့်နိုင်ပါဘူးဗျာမကျင့်နိုင်ဘူးဆိုလို့ရှိရင်ဘုရားရဲ့ဟောကြားချက်တွေကအဲပရိယတ်တွေเนาะအဲ့ဒီပရိယတ်တွေကလွှဲချော်သွားပြီဆိုရင်เ
ော့ကျင့်လို့ရပါတော့မလားရပါဘူးကျင့်လို့မရတော့ဘူးလို့ဆိုလို့ရှိရင်ပฏิပတ်လုပ်လို့ဖြစ်ပါမလားဖြစ်ပါဘူးဗျာလုံးပฏิပတ်ပฏิပတ်လုံရင်းလုံရင်းနဲ့နောက်ဆုံးပြကြတော့ကိုယ့်ကိုယ်ကကြကြသွားမှာတော့ဖြစ်ပါဘူးကိုယ့်ကိုယ်ကကြကြသွားတယ်လို့ဆိုတာကသုဘိတိကြတဲ့သူကတော့ရှားပါတယ်ဗျာတော့ဖြစ်ပါဘူးသုဘိတိမကြလဲသုဘိရဲ့ဒီဝနာလောက်ပေါ့ဗျာတော့တော်တော့ကိုယ်ကြဆုံးသွားတဲ့ဟာတွေတော့အများကြီးဖြစ်ကြတာတွေ့ရတယ်ဗျာတော့ဥပါရုစုပဲအကြမ်းများဖြင့်ပြောမယ်ဆိုရင်ကျွတ်တို့တိုင်းပြည်မှာအဲပေးချတန်းညာထူချတန်းညာတာဒါတော့တော်တော့ကိုဒါရက်ဆက်တယ်လို့သိရတာပေါ့နော်မှန်ပါဗျာကြမှုတယ်ကျုပ်ရဲ့ဘလောက်ဟုတ်တယ်လဲမဟုတ်တယ်တော့မသိဘူးတန်းတော့ရှိရလူယောက်ကပြောတာဗျာတော့အာရေဘော့တော့အဲဘာသာလာလက်ထက်ကဒီလာကြတဲ့နိုင်ငံများကကဘာလက်ကြီးတယ်အဲ့လိုနန်းတို့နန်းရှိလမ်းကြီးတိုင်းမန္လေးတောင်သွားကြတာပေါ့နော်။ဒါကြောင့်လိုက်ပို့ကြတဲ့အတွက်မြန်မာနဲ့ပို့ရတာလည်းရှိရှိပါပေါ့ဗျာ။ဘောဒကနဲ့ပို့ရတာလည်းရှိရှိပါပေါ့ဗျာ။သူတို့ရဲ့ဒီဆက်လက်ညော်ဖြစ်နေအဲဘာသာပြန်ပြီးတော့လိုက်ပို့ရတာလည်းရှိရှိပါပေါ့ဗျာ။အဲ့ဒီသူတွေကိုပြောတယ်တဲ့။မိလူတိုင်းပြန်ဘလောက်ချမ်းသာလို့။အဘာလို့လဲဗျာ။အဲ့ဒီထောက်ချထိုက်တာကောင်းလိုက်တာပေါ့နော်။တကယ်ကြတော့တဲ့။ဘယ်လိုလူနေအိမ်များကြီးစုပ်ပြနေတာလဲတော့တကယ်တော့ဟုတ်တယ်ဘာသာလာလက်ထက်ကစုပ်ပြနေတာဗျာတော့အခုခေတ်နဲ့တူတော့တော့ပြောရလိမ့်မယ်ဗျာနော်အခုပြတော့တိုက်ဒီသားလေးနဲ့လမ်းနေပါနေတဲ့တော့ကောင်းကားနေဖြစ်နေတာဗျာနော်အဲ့ဘာသာလာလက်ထက်ကစီကတော့တို့တို့လည်းပဲဘာသာလာလက်ထက်လောက်ပါပဲရန်ကုန်ရောက်တာဗျာနော်ရန်ကုန်ဆိုတာတို့တို့အကြီးကျယ်ကြီးလို့ဖြစ်တာဗျာနော်အဲ့ဒီလိုပဲမန္တလေးကနေပြီးတော့သွားလိုက်တာရဘူနာကိုရောက်တဲ့အခါကျကျွတ်ကလည်းဘူးကြလောက်သွားတယ်သူကလည်းဝါစုလောက်ပါတော့ချွတ်ပတ်တည်းထဲမှာဝါတိုင်လေးတွေတိထောက်တယ်ဒီကတော့နော်ကမလီအိမ်သားလည်းအိမ်သားတွေကတ်လို့ပဲဒါပဲအကုန်လုံးရွှတ်နေထဲမှာအာဒါရဘူနဲ့လောက်ပါအဲ့လိုယူနေထဲမှာဖြစ်နေတာနော်ဝဲကြတာတွေကြောက်နေပါပဲတိုက်ကြီးတွေကြီးရတိုက်ကြီးတွေပေါ့ဗျာသူမပြေနိုင်ဘူးကြီးလည်းမတော့နိုင်ဘူးပေါ့ဗျာနော်အဲ့လိုပဲအောက်ကပြေဒီမောက်ကပြက်တယ်တံခါးပေါက်ကပြက်တယ်ဆိုရင်ဟိုကျွတ်တို့ရက်ဖက်စီမှာဝါးတွေကိုခွဲခွဲပြီးကလာကတ်ရက်တယ်ဆိုရင်ရက်တော့ခေါ်လာဗျာကတ်ရက်တယ်ဟိုလူအိတ်ဆရာကတိရဲ့အောက်ကတူခင်းနေကတ်ဟုတ်တော့နော်အဲ့ဒီကတ်ပေါ်မှာပါကျွတ်တို့ဖြာခင်းနေဖြစ်တာဟုတ်တော့ဘာလို့ဆိုအောက်ကရှင်းရှိတယ်ဟုတ်တော့ပါအဲကျွတ်တို့ရဲ့ကတိရဲ့ရှင်းရှိတယ်အဲ့ဒီဖြစ်ပေါ်မှာမှကတ်တင်လိုက်လို့ရှိတယ်အဲ့ဒီကတ်ပေါ်မှာတဲ့လို့ရှိတယ်ဗျာဘယ်မှာဖြစ်ကြုံလေအဲ့အဲ့လို့ဆိုတော့အဲ့လူကမျိုးကြီးဟာဝတ်နေရဘွားဒီလူကတည်းသောရလားလို့အဲ့ကတည်းကကားကားထားတာကိုတွေ့ရတယ်ပေါ့ဗျာတော့မလီရကုန်နဲ့ကွာလို့ဆိုပြီးကလာကျုပ်သိခဲ့တော့မှဒါတော်တော်ဖြစ်မိတယ်ပေါ့တော့အဲကျုပ်လိုပါပဲတခြားသူတယောက်ရကုန်ခေါ်သွားတော့လည်းအခုလေတမားပေါ့တော့ကျုပ်တို့လည်းကဲဦးတယ်တမားသစ်စိုးရပြန်လဲတယ်ပြီးတော့ယူတန်းစီးလောက်တော့မကြည့်ပြောလာပါတော့အေးငါလည်းမင်းလိုပါကွာလို့ဆရာတော်ကထင်တာပဲဟာလေအဲဒါပေမဲ့ကွာလို့ဒီလေနည်းနည်းကြီးကျယ်တဲ့နေရာရောက်ရင်တော့လည်းမင်းနည်းနည်းမျိုးတော့ဖြစ်မှာပါလို့သူပြောရတယ်ဗျာတော့သူကလည်းရန်ကုန်သူလည်းပဲကျုပ်အထင်မကြီးတယ်လို့သူလည်းအထင်မကြီးတာပေါ့ဗျာတော့နေကကြားတွေကလည်းဘဝပြောချင်းလူလိုက်တာဖြင့်အများကြီးပဲပေါ့တကယ်ကြတော့လူတက်ပြေးဖြစ်ဘဝတည်ပြီးတော့သူအားနေလို့သူပြရတယ်သူရောက်တယ်ဗျာတော့အားနေတယ်ဆိုတော့ဘာအားနေလဲဆိုတော့ကိုယ့်ကိုကိုမမဟုတ်တာဟုတ်တော့ကိုယ့်ကိုကိုမမဟုတ်ဘူးလို့ဆိုရင်တော့အားတာပဲမဟုတ်တာပဲဟုတ်ပါဗျာတကယ်ပြပတင်တာကိုယ့်ကိုကိုမမဟုတ်ဘူးလို့ကိုတင်ထားရတော့ဘာမှဆိုအဖတ်ဆက်ဖယ်ပြာနှိထုတ်ပြာမရှိဘူးလို့ဆိုတာမျိုးပြောတာပဲမဟုတ်လားဗျာဒီနှိထုတ်ပြာမရှိတဲ့အဖြစ်ကိုမြင်သွားလို့ရှိရင်တော့ဖြင့်ဒါအမှန်မြင်တာပဲဆိုပြီးသလားအဲ့ဒီဒီဘယောက်ရောက်အောင်ပို့တာဟုတ်လားအဲ့ဒီမြောက်ရောက်ပို့ပြီးတော့ပို့ခါရတဲ့သူကတော့အားကြတော့တာပေါ့နော်အားတဲ့အခါကျတော့လည်းဘာမှကိုအမစုတမဆောက်တမလုံတမကြိုက်တဖြစ်ကုန်တော့တာပေါ့နော်ဘာတမှလည်းမတတ်ဘူးကနော်ဝဲကြတော့တာအသက်စီးနေရာလေးရတယ်ဟိုရှင်ဘီရင်လိုဟာမျိုးပေါ့ကနော်ရှင်ဘီရင်နဲ့ရှင်ဘီရင်ဝန်ထမ်းလိုဟာမျိုးအနည်းပါးကလေးတော့ပဲသူတို့လူတဲ့သူမရမဲ့ပုံရှိတယ်ပြောပါကနော်ကျန်နာခြင်းမဟုတ်ပေါ့ကလို့သူပြောပါနော်အဲ့တော့ကျွတ်တို့တိုက်ပြည့်ရဲ့မွဲတာလည်းဘာလို့မွဲတာလို့ဖြစ်တော့ဟောဒီသဘောတရားချောင်းဗျာ
ဒီတရားပြည့်ကြောင်းပါတော့ပါအဲဒီတရားပြည့်ကလည်းပဲပြောမစလို့ဘုရားသာသနာလားလို့ခင်ဘုရားသာသနာလို့ပြောပါတော့နော်အဲလူကြောင့်ပြောပါတော့နော်ယုတ်ကလည်းအဲ့ဒီဒီပြန်ရောက်သွားပြန်ပြီဘုရားသာသနာကိုနော်တကယ်တော့ဘုရားသာသနာလည်းပဲကိကူဘုရားသာသနာပြနော်ပါအဲဥချုပ်မှုရဲ့သွားရင်လည်းပဲသူ့ရည်တည်နေရတာပြနော်ကိုယ့်အတန်းကိုတရားလေးနဲ့ညီသက်ပြီးကြလားရည်တည်နေရတာမဟုတ်ဘူးပြနော်အဲ့တော့ဒါတော့ဘုရားသာသနာလို့ဟုတ်နော်အဲ့တော့အဲ့လိုမျိုးလိုတရားသာသနာလို့ကျုပ်ဘာလို့သိရတာလဲတော့အဲ့ဒီကရတဲ့ fault ဆက်ခဲ့ပြီးတာဟုတ်နော်အာဒီဟာဒီရဝရဘာသာလို့ဘာလို့သိရတာလဲဟောကျုပ်ကအဲ့ဒီက fault ဆက်ခဲ့ပြီးတာလို့ပြောတာနော်အဲ့တော့ခင်ဗျားတို့လည်း fault ဆက်နိုင်အောင်လို့ပြင်ကျူးစားပြီးတာလားဝေဖန်ကြပါကြီးရှုကြပါစဉ်းစားကြပါလို့ပြောရပါလားနော်အဲ့လိုဝေဖန်နိုင်အောင်ကြီးရှုနိုင်အောင်စဉ်းစားနိုင်အောင်ပြင်တော့ဟောဒီပရိစ္ဆေတို့ဘာကိုနားကိုလဲနေအောင်ပြရပါလေခဲ့လို့သူပြောပါပါနော်အဲဒါကြောင့်မလို့ကျွတ်တို့အဝိဇ္ဇာပိစီအတ္တခါရာဆိုတာကလည်းလောက်ပဲအဲကျွတ်တို့လည်းကြာလာပြီနော်အဲအဝိဇ္ဇာပိစီအတ္တခါရာတိခါရာပိစီဝိညာဏံလို့ဆိုတဲ့ခါကျတော့အာဝိညာဏဆိုတော့ဘာလို့ကျွတ်တို့လည်းပဲမဲတိခါရာကြောင့်ဝိညာဉ်ဖြစ်တာပေါ့လို့ပဲသူပဲပြောပါနော်တိခါရာဘာမှလည်းမသိဘူးအဝိဇ္ဇာကြောင့်တိခါရာဖြစ်တာပေါ့လို့ပြောတာအဝိဇ္ဇာလည်းဘာမှမသိဘူးပြန်နော်အဝိဇ္ဇာကတော့ဘာတူကြောင့်ဖြစ်တာလို့ဒါတော့โอ้อาจารย์ตามเทศน์ตันเตียเรียกป้าล่ะบ่เนี่ยแล้วเจอจักมาบ่ฮู้ล่ะนะเนาะแกเจอจักมาสู้พี่ว่าเลยเหรอเบราก็มันรู้ติอยู่เปียเนาะอวิชชาတော့บ่ขึ้นมาบ่ติอยู่เปียเนาะตะเกเรโดดิปริตตะโจปะเลไล่เลยขึ้นมาเนาะอสงฆ์อ่ะอัศเปลี่ยนยောက်ตาเปียเนาะอสงฆ์อ่ะอัศเปลี่ยนยောက်တယ်ဆိုတော့สรามรณะทุกข์ปริเทวะทุกข์ทุกข์นะทุกข์มายาตาตัมโพธิဆိုတော့ทุกข์ฤปริเทวะฤทุกข์ฤทุกข์นะตาฤอุปายาตาฤขึ้นเลยบ่เปียအဲ့လိုဖြစ်တဲ့အခါကျတော့ကိုတော့ကကိုသိတယ်ကိုပရိဒေဝပဲကိုသိတယ်ကိုကျွေးပြီးနေနေပြီဆိုရင်တကယ်ကိုကိုကျွေးနေရတာပေါ့လားလောကရှင်လည်းမရှင်းတာဘူးကြောက်လည်းမကြောက်တတ်တော့ဘူးတော့ဟိုလေးငါသားရဲ့ဘာပြုလဲညာပြုရှင်းတယ်ပေါ့နော်ကိုလျော်ကြတယ်လေမလေးဘယ်သူနဲ့သားပြီးရုံလို့ဖားခဲ့တာတော့တဲ့ဒါကိုကိုနေတော့တာမင်းသူမရှင်းတတ်တော့ဘူးညာတော့အဲ့ဒါတော့ကျွတ်ကမာတယ်မဟုတ်ပါဘူးတကမာလုံးပါပဲညာတော့อิตาลีနိုင်ငံတို့ဆိုလို့ရှိရင်အဲ့လိုပူကြတာတွေကိုနောက်ပိုင်းတော့ရည်ကြီးမှုကနည်းနည်းများလာတဲ့အချိန်သိမ့်ပူနိုင်တော့ဦးတယ်သူပြောတာเนาะအဲ့တော့မပူနိုင်တော့တဲ့ကြာငိုးစဲဆိုပြီးတော့ကိုရှိတာတယ်ဗျာဟုတ်ပါတော့အဲ့ကိုရဲ့အတုပါကိုငိုးစဲခါတယ်အဲ့ဒီငိုးစဲဘသူကငိုးတာပူပြီးတော့ခံစားရတယ်ဆိုတော့ကလေးတွေကငိုးတာခံစားရတာတော့ကလေးတွေကငိုးခြင်းတွေလိုက်လုပ်တာလေဗျာဟုတ်ပါတော့ကလေးတွေကမတအောင်လိုက်လိုက်ပြီးငိုးပြရတာအော်လေဘာဖြစ်လဲညာပြေဆက်ရှိခင်းပေါ့ဗျာတော့အဲ့လိုမျိုးများတောင်ဖြစ်ခဲ့တယ်လို့သူပြောကြပါတော့နော်ဒါတော့လူကြီးတွေကတော့နည်းနည်းကြီးကတိတာလို့နည်းနည်းတော့ချက်ကြောက်သွားပြီပေါ့နော်အော်ဟစ်ပြီငိုတော့ပေါ့ဗျာနော်အဲ့ငိုတော့ရင်လည်းအဲ့မသားနည်းနည်းညံ့တာလို့ဖြစ်သွားမှသို့လို့ပေါ့နော်အဲ့ငိုချင်းတဲ့ကလေးလေးတွေကဘာငိုချင်းတဲ့ဖြစ်နေလောက်ခိုက်စားနေတာတွေပေါ့နော်အီတလီနိုင်ငံနဲ့နော်ကာမညံ့စားနိုင်ငံပေါ့လို့သူပြောကြတော့နော်အဲအဲ့လိုမျိုးလို့ဟောတာအဲညာဒီဟုတ်ဒီကျူရကလိုက်ဖို့ငိုရတာနဲ့တူတယ်မသားချတဲ့အခါညာဟုတ်ပါတယ်တကယ်ငိုရဲဆိုလဲအေးကျူတာပဲအေးကျူရဲဆိုလဲပဲဟောပရိဒေဝသောကပရိဒေဝဥပါယတာလို့ဆိုမိဒန္နာဟောတော့မိဒန္နာဟာအေးကျူတာပဲဗျာတော့တကယ်တော့သူရဲ့သိခဲ့မှာခံစားနေရတဲ့ဟာကိုခေါ်ထုတ်ပြီးတကလားအတန်ကုန်ကြီးကြီးပြီးတော့အလုတ်တာမိဒန်းတာပဲမဟုတ်လားဗျာနော်အဲအဲ့လိုဖြစ်တာအဲ့လိုမျိုးများဖြစ်သွားပြီဆိုရင်တူပါပြီတော့လေနော်ဘာမှမသိတော့ဘူးဆိုရင်ချက်ချာလည်းမသိတော့ကြောက်ချာလည်းမသိတော့ဟုတ်နော်အလောဘလည်းမသိတော့ဒေါသလည်းမသိတော့မောဟလည်းမသိတော့သူသာသူလောက်ချာရှိတာပဲလုံနေတော့မဟုတ်လားနော်ဒါအောက်ကြပဲဗျာနော်အဲအဲ့လိုပဲအဝိဇ္ဇာပြန်ဖြစ်တယ်လို့ဆိုတာကိုမသိဘူးလို့ပြောလို့ဆိုတာနော်အဲ့တော့ဒီအဝိဇ္ဇာရဲ့တင်္ခါရရဲ့ဆိုတော့ဘယ်ရောက်ကိုကျွတ်တော့တိကိုလိုတယ်ဗျာဟုတ်တော့အဖေတရားအောက်မေးလိုက်မေးလိုက်အဲဒါပါဖြစ်တာဒါပါဖြစ်တာကိုကိုယ်ကတတ်သွားပြီလို့ဆိုတော့တတ်သွားတဲ့အရာတော့ဖြင့်နေ့နေ့နေရာနေတော့ကောက်မေးလိုက်သူလူလူစဉ်းစားပြီးတော့ပဲဖြေလိုက်ပါပဲဗျာတော့အဲ့လိုဖြေလိုက်လို့ရှင်ကတော့လူလူစဉ်းစားတယ်ဆိုတာကတော့သောဝေဒနာပြောတယ်စဉ်းစားနေကတော့ကာမလိုမစဉ်းစားဘူးဓမ္မဒုက္ခလိကနဲ့
လူသင်္ကြန်လာမဟုတ်ဘူးเนาะအပေလူသင်္ကြန်လာပေါ့เนาะအတ္တကြီးလောကဓာတ်ယောဂနဲ့သင်္ကြန်လာကြတော့လည်းပဲလူလူသင်္ကြန်လာမဟုတ်ဘူးเนาะမြမာလူသင်္ကြန်လာလို့ပြောကြတယ်เนาะလူအပြင်ဘက်ကိုလူလောကရဲ့အပြင်ဘက်ရောက်နေတဲ့လူမြမာလူပြောတာပေါ့ဟာမြမာလူသင်္ကြန်လာလို့ပြောကြတယ်เนาะနောက်ကာမတုခံလေကဒီယောဂတစ်မျိုးနဲ့သင်္ကြန်လာကြတော့လည်းပဲအဲနတ်ဒီဝါလူသင်္ကြန်လာပေါ့ဗျာเนาะအဲ့ဒါကလူမဟုတ်ဘူးနတ်ဒီဝါလည်းလူမဟုတ်ဘူးမြမာလည်းလူပဲလေလူမျိုးကြီးရတော့အဲလူမဟုတ်ဘူးလို့ဆိုတော့အဲလူတွေပဲမဟုတ်လားဆိုတော့လူရအဲ့ဒီစိတ်ပေါက်နေတဲ့အခါကျတော့လူမဟုတ်တော့တာပေါ့ဗျာနော်ဥပါရခွေးဦးကိုက်ထားတဲ့လူတယောက်ဟာခွေးဦးပြမယ်လို့ဆိုပြီးဟုတ်သေးတော့ရပါဘူးဟုတ်တော့ပါဟုတ်တော့ဘူးဗျာအဲ့ဒီတိုင်းပဲအဲ့လိုအယူသေးဒုက္ခလို့ရှိရင်လည်းသူယူသွားပြီဆိုရင်ဟုတ်သေးတော့ရလားဗျာဟုတ်တော့ပါဒါနဲ့အာလောကသီးလို့ပါတော့ထိုးတယ်လို့ဆိုရင်ဟုတ်တော့ပါနော်ဒီလိုခုံးပြပြီးတော့များတဲ့ခါနဲ့သူကနေပြီးတော့လှုပ်ပြလိုက်တာအလူဟုတ်သေးတော့ရခါကတော့ဒီလူကပဲလောက်တာပဲပေါ့လားဟောဇက်တဲ့ပါကကြတယ်ဗျာတခါဘလူကြီးလို့ထပ်ပြီးတော့ကတယ်ဆိုချင်တယ်သူ့တကယ်ဘလူကြီးလို့ကြောက်ရဟုတ်လားရှင်ပြေကြီးလို့ထပ်လာဆိုသူ့လည်းရှင်ပြေကြီးလို့ကြောက်ရတာပဲဗျာတော့အဲအဲ့လိုပေါ့သူ့လိုတာကတော့သူ့တရုတ်ဆောင်လိုက်ပြီးသူ့ရဲ့ဟာပါနေမူရာတွေကတရားနေအသွင်တရားနေရနေပြောအဲ့လိုဖြစ်သွားပြီးဆိုရင်သူ့လူအသွင်တရားမရှိတော့ဘူးသူ့ဟာပါလည်းမရှိတော့ဘူးတော်လူမဟုတ်ဘူးလို့ပြောကြတော့เนาะလူတကယ်မြင်ရမှာကမတိတ်မဆောင်ပါเนาะကာမမြင်နဲ့လည်းမြင်ရမှာမဟုတ်ဘူးမေကတမြင်နဲ့လည်းမြင်ရမှာမဟုတ်ဘူးသူကဘာနဲ့မြင်ရမှာလဲလို့ပြောတော့မေဇိမအမြင်ဖြစ်တယ်အရိယမြင်အရိယမေကအမြင်နဲ့ပဲမြင်ရမှာပေါ့เนาะအဲ့လိုမြင်တာတော့ဒါတော့လူဘာမှဆန်းလဲဆန်းကျင်တာလည်းမဟုတ်ဘူးညာเนาะအဲဆန်းကျင်တာလည်းမဟုတ်ပဲနဲ့ပဲသူကဒီတိတ်ဆောင်ပြီးသွားကြတာတဲ့တွေ့ကာမဒုက္ခဝိကပဲထဲရောက်လို့ရောက်အတကြီးလောကအမြင်ပဲထဲရောက်လို့ရောက်ဖြစ်ဖြစ်သွားကြတာပေါ့နော်အဲ့ဒါလို့မဟုတ်လို့ရှိရေကျုပ်တို့တည်းအားတော့ပြင်ပုံမှန်အတိုင်းမြင်တတ်တဲ့သူတွေဖြစ်ပြီးသားပါပဋိစ္စသောဘကိုနားလည်မှာပါပဋိစ္စသောဘနားလည်မှလည်းပဲအဲ့ဒီမြင်ကတော့ရမှာပါလို့ဒီလိုပြောရပါတာနော်အဝိဇ္ဇာမေးစားနေချင်းနေချင်းဟုတ်လားသင်္ခါရမေးစားသင်္ခါရလည်းသိနေပြီအဲဝိညာဉ်နဲ့ယုတ်တလာရဏဖတ်တာဝေဒနာတွေမေးစားဟုတ်တယ်လားဝိညာဉ်ဆိုတာဘာလို့အတလာရရင်တော့ဝိနာယုဆိုတာပါတယ်တလာရရင်ကဖတ်တာဝိနာဆိုတာပါလို့ဆိုတော့ပါဠိစကားလုံးနဲ့ပဲလားဆိုတော့နည်းနည်းပါဠိစကားလုံးနဲ့နားလည်အောင်လုပ်အောင်ပါတော့ပါဠိစကားလုံးနဲ့နားလည်ပြီးသားပြီဆိုရင်အဲ့နားလည်ရတဲ့စကားလုံးကတကယ်အနှစ်ရှားပါပေါ့တော့အနှစ်မရှိတဲ့အတိစကားလုံးတော့နေတော့ပြီးလို့မရတော့ဘူးပြောကြတော့နော်ဝိညာဉ်ဆိုတာဟာစိတ်ပါလေဗျာနော်အဲ့ဘာစိတ်တုံးလို့မေးလို့ရှိရင်သူတစုံတစ်ခုလုတ်ပြီးနောက်ပိုင်းဖြစ်တဲ့စိတ်ဟုတ်လားအဲသူကနေခိုးတဲ့စိတ်ခိုးပြီးနောက်ပိုင်းဖြစ်တဲ့စိတ်သူကနေပြီးသူများရဲ့ထောက်သားများပါတဲ့စိတ်မှားပြီးဖြစ်တဲ့စိတ်ဟုတ်တော့လားအာယက်တိသီသာရေတောက်စားပြီးရဆိုယက်တိသာတောက်စားပြီးဖြစ်တဲ့စိတ်ဟုတ်တော့လားနော်ဝိညာဉ်ပဲညာနော်အဲ့ဝိညာဉ်ဘာဝိညာဉ်တုံးလို့ပြောရင်တောက်စားထားတဲ့သူကတောက်စားတဲ့ဝိညာဉ်ဖြစ်ဟုတ်တော့ခိုးထိုးထားတဲ့သူကခိုးထိုးတဲ့ဝိညာဉ်ဖြစ်အဲ့ဒီလိုမဟုတ်လားကနော်အဲအဲ့လိုတောက်ဝိသဝိအဲ့ဗျာနော်အော်စိတ်တိုင်းကိုပြောတာမဟုတ်ဘူးဟာနော်ဒီဝိဘကနေပြီးတော့ပြေးလိုက်တဲ့အချိန်နဲ့ဖြစ်သွားတယ်ဝိညာဉ်ပြောတာပေါ့ဝိညာဉ်ဆိုလို့ဝိညာဉ်လို့ဒါမှငါပြောလိုက်တာနဲ့ဝိညာဉ်တိုင်းကိုပြောတာမဟုတ်ဘူးပေါ့နော်ခြေကနေပြီးတော့ထောက်ထစရာတစ်ခုဟာနေပြီးတော့ဖြစ်ထွန်းစေလိုက်တဲ့ဝိညာဉ်လို့ဒီလိုပြောရမှာပေါ့နော်တခြားဝိညာဉ်မဟုတ်ဘူးနော်ဝိညာဉ်နေနာယုတ်ဆိုတာလည်းဒီတိုင်းပဲအဲ့ဒီနာယုတ်ကဘာဖြစ်တာလဲဝိညာဉ်ဖြစ်ပါတော့ယုတ်ကလည်းဖြစ်ရမှာပဲပေါ့လားအဲယုတ်ကဖြစ်တဲ့ဆိုရင်အဲယုတ်ကဘာယုတ်တုံးလို့မေးလို့ရှိရဲ့အာဥဒုကဖြစ်တဲ့ယုတ်မဟုတ်ဘူးအာယဖြစ်တဲ့ယုတ်မဟုတ်ဘူးဥဒုကဖြစ်တဲ့ယုတ်ကယုတ်ကဖြစ်တဲ့ဖြစ်တဲ့ယုတ်ပေါ့လားအာယဖြစ်တဲ့ယုတ်ကလည်းပဲယုတ်ကဖြစ်တဲ့ယုတ်ကဖြစ်တဲ့ယုတ်ပဲပေါ့လားဟုတ်ဝိညာဉ်ဖြစ်တဲ့ယုတ်ဆိုတာကဉာဏ်ယုတ်လို့ပြောမှာပေါ့ဟုတ်လားဉာဏ်ဖြစ်တဲ့ယုတ်ပေါ့နော်ဟုတ်ပြီအဲ့လိုမျိုးလိုရုပ်ဖြစ်တော့အဲ့ဒီရုပ်ကဥဒ္ဓဝဖြစ်နေတဲ့ရုပ်ဆိုရင်တော့ဥဒ္ဓရုပ်ဆိုရင်ဥဒ္ဓရုပ်ကဘယ်လိုနေပါလဲ။ဒါကျွတ်ကဤသွားသလား၊မဲသွားသလားကြည့်ပါနော်။အဲ့ကျွတ်နေဘူးတဲ့သွားလိုက်လို့ရှိရင်ကျွတ်ရဲ့အသားရည်နေထားတဲ့ဥဒ္ဓနေထားရပျောက်သွားတယ်ရှိတယ်ဗျာ။ကျွတ်ကမလာမလာပေါ့နော်။အာရဖြစ်နေတဲ့ရုပ်လည်းရှိမှာပဲနော်။အဲအာရတို့ဥဒ္ဓတို့ကဖြစ်နေတဲ့ရုပ်တူဘူးလို့ဆိုတော့ဒါနာယုတ်မှာတော့နော်။ဘာလို့ကျုပ်တို့ကဝိညာဉ်ဖြစ်နေတဲ့ရုပ်ဆိုတဲ့အခါကျတော့ဒါကျုပ်တို့အုံထောက်ထဲကဘယ်လိုပဲဗျာ။ဟောဒီနေ့ကပြောရတဲ့မိတ်တော်တော့လေ
အဆော့ဝဲပဲဗျာနော်အဆော့ဝဲရုပ်ဖြစ်တာဗျာနော်ရုပ်စုပေါ့ဗျာပြောမယ်ဆိုရင်တော့ရုပ်စုကိုကျွတ်တာဘယ်လိုပြောဆိုရင်တော့ပတာဒရုပ်ကိုပြောတာပေါ့ပတာဒဆိုတာဘာလို့ရတော့ပြောကြည့်ရလဲနော်ကြည့်တယ်ဆိုတာအဗဒတ်ကိုသိပ်ွေ့နူးညံ့တောက်နေတယ်လို့ဒီလိုဆိုလိုတာဗျာနော်အဲအဲ့ဒါဆော်ဝဲမှုပေါ့နော်ဆော်ဝဲကရုပ်ပဲဗျာနော်ဆော်ဝဲကဘာမှသူ့အတူကြီးနေမှာမဟုတ်ဘူးနော်ဒီလိုတကုတ်နဲ့ထိခိုက်လိုက်မှသူ့အသားထွက်လာမှာမဟုတ်လားအချင်းကလည်းပေါ်လာမှာမဟုတ်လားဆော်ဝဲရုပ်ပေါ့ဗျာနော်အဲ့ဒီဆော်ဝဲရုပ်ကြည့်လိုက်ခါကျဘာဖြစ်တယ်ဆိုရင်ဘာဆော်ဝဲလို့ဆိုမျက်စိဆော်ဝဲလည်းဖြစ်တာပေါ့ဓာတ်ဆော်ဝဲလည်းဖြစ်တာပေါ့နှာခေါင်းနေရှာတွေဦးနှောက်တွေဆော်ဝဲလည်းဖြစ်တာပေါ့လို့ဟုတ်ကဲ့နော်ကဲအဲ့ဒါတွေကိုကျွတ်တာပြည့်ရမှာဗျာနော်တကယ်လူမှဖြစ်နေတဲ့အဖြစ်တွေနဲ့ဒီစားတဲ့အဖြစ်တွေကိုဟာကျွတ်သွားနေတော့။အော်ဒါဒီပြောတာပဲလို့ဆိုတာကိုသဘောပေါက်အောင်ပေါ့နော်။အဲ့လိုသဘောပေါက်တဲ့အခါကျမှဟုတ်ပြီတဲ့ဆိုတော့အဲ့ဒီဆော့ဝဲကိုအဆော့ဝဲကဒီတိုင်းတိုင်းနေနေတယ်ဆိုရင်ဘာလဲဒီတိုင်းတိုင်းသားလေးအကိုခန်းနဲ့ကိုကုတ်နေမှာမဟုတ်တာဆိုတော့လေအပြင်းမဲ့ခတ်တယ်ဆိုတော့စင်နေလဲမြင်မှာပဲအတန်ကြီးလဲကြားမှာပဲပေါ့နော်။အစ်စ်နေအတန်နေရာလဲပဲသူ့မကသူအစ်စ်နေရာမှာပဲနေနေတာပေါ့ကြာနော်။ကျွတ်တော့အဲ့ဒီဆော်ဝဲရှိတယ်ကကြာမျက်စိလေးကိုဝဲလာမျက်စိလေးကိုချင်းလာတာပေါ့နော်ဟုတ်ချင်းလာပြီဆိုဥဒ္ဓါကိုရောက်ပြီအတားကလည်းပဲဒီတိုက်ပဲသူ့ဘာသူအတားနေနေတာမဟုတ်ဘူးကြာနော်အဲ့နားသာထိုင်းနေကတော့အတားကကျွတ်သူကြားမှမကြားတာဘူးနော်အဲ့နားထိုင်းနေဆိုတာအဲ့ဒီဆော်ဝဲပြက်နေတာလို့ပြောကြတယ်ပေါ့နော်သောတာဆော်ဝဲပြက်နေတာပေါ့သောတာဆိုရင်ရုပ်ဆော်ဝဲပြက်နေတာပေါ့ကြာနော်ဟုတ်အဲ့ဒါပြက်နေရဲ့ဆိုရင်ကတော့လည်းကြားမှမကြားတာဘူးကြာကြားပြီမြင်ပြီလို့ဆိုရင်အော်တော့တဲ့ကိုငကွက်ဆော်ဝဲနဲ့သွားပြီးကြည့်လိုက်လို့ဖြစ်တာတော့အဲ့ဒါတလာရဏာနေပြီးတော့တလာရဏာခုနမျက်စိနားနာတယ်ပေါ့နော်ဟိုဖတ်တာဖြစ်တယ်ဗျာတော့ဒါတွေ့သူတို့တို့ခုပေါက်ဆက်တွေ့ရရတယ်ဒီပဲသူ W ကြီးကတွတ်တဲ့သူအဲတစ်ခါပေါက်ဆက်လိုက်တယ်ဆိုရင် W ဝဲနဲ့သူ့ဟာသူနေနေတာမဟုတ်ဘူးဗျာတော့အဲပြောမယ်ဆိုတော့အဲရေနဲ့တရားနဲ့ပေါင်းလိုက်တယ်ဆိုရင်တော့ရေတိုင်းနေမနေဘူးဗျာတော့တရားလည်းတရားတိုင်းနီးနေပြီတော့လားဗျာတေယူပြတရားလည်းကြားမရှိတော့ဘူးရေလည်းရေမရှိတော့ဘူးဘာလို့အချွေကြီးဖြစ်သွားတယ်ဟုတ်လားပေါက်ဆက်ပေါက်ဆက်ပြီးဖြစ်သွားတယ်ဆိုတာပေါ့နော်အဲ့လိုပဲတစ်ခုပေါက်လိုက်လို့ရှိရင်တစ်ခုနောက်ထပ်တစ်ခုဖြစ်လာတယ်လို့သူဆိုတာပါဗျာနော်အဲ့လိုမျိုးလို့ဖြစ်လာတယ်ဆိုတဲ့အခါကျတော့ဘာလို့ ਆ တယ်လို့ဆိုတော့သက်ခံစားရတာဖြစ်လာတာပေါ့နော်ဟောဖတ်တာပြီးကြာဝေဒနာနော်အဲ့ဝေဒနာတို့ဖတ်တာတို့ခဏအလားရနာတို့နာဘရူပတို့ဝိညာဏတို့ဆိုရက်ဒါတွေပြောလို့ဆိုတော့ပြုလုပ်မှုဖြစ်တယ်အဲဘာလဲဘရေကတေပေါ့ဗျာနော်အဲတိခရာတိဖြစ်တာလည်းပေါ့နော်ဩတိခရာနေဖြစ်တာဝိညာဉ်ရဲ့နာယုတ်ရဲ့သလားရနာရဲ့ဖတ်တာရဲ့ဝိဒနာရဲ့လို့ဆိုတာအကျိုးငါးချက်ပဲဗျာနော်အဲ့ဒီအကျိုးငါးချက်ဖြစ်ပြီဆိုဒီအကျိုးငါးချက်အတိုင်းပဲယက်တည်နေမှာလားလို့ဆိုရင်ဒါတိုင်းယက်တည်ဒီဝင်တရားတွေအဲ့မှာအာဒါလေးတော့လူချင်းတောင်ကသိကိုလူချင်းလာပြီးမရရတော့မင်းကိုမနေနိုင်အောင်ကိုလူချင်းလာပြီးခါတယ်လို့မဖြစ်ဘူးခါရတာဖြစ်ပါလားခင်ဗျာအဲမဟုတ်နေစင်လားမဟုတ်ဘူးမဟုတ်တော့ကွာဒီကောက်ကတော့ကိုရိုက်ချပြီးတော့ပဲစာသဖြတ်ပြီးတော့ကိုမပြရလို့ဖြစ်ကိုပြဘူးပါနေတာလဲမဖြစ်ပါဘူးမဟုတ်လားဖြစ်ပါခင်ဗျာအဲ့တော့ပြောမစွေတော့ဟိုဦးပြည်တာကြီးပြန်ပေါက်လာတော့ထလာတော့ဆိုတော့ကတော့အဝိဇ္ဇာကြီးကိုပြန်ထလာတယ်လို့ပြောကြတယ်နော်အခုနကပြောခဲ့တယ်ဝိညာဉ်နိုင်သွားလိုက်ရင်ဖတ်တာဝေဒနာလို့ဆိုတာတော့ဟောသူ့မှာကိလေသာတော့ကိလေသာပဲ။ဘာကိလေသာလို့ဆိုကိလေသာမချင်ရှားဘူး။ဝတိရှားတဲ့ကိလေသာဖြစ်တဲ့ဆိုသူအဲ့ဒီလေကိလေသာလို့ပြောတာပေါ့ခါတော့အလူပြကိလေသာလို့ပေါ့နော်။ဥပမာလို့သိပ္ပိနိဗ္ဗာန်ဟာတိတိတိ။ဟုတ်တော့သိပ္ပိနိဗ္ဗာန်တိတိတိဆိုတိတိတိရသိတိအပါနော်။အဲဒီသိတိကဒီသိပ္ပိနဲ့ဘာဆိုင်လုံးလို့ပြောနော်။ဘလို့ဒီပြည်နယ်လည်းမဆိုင်လို့ပဲနော်အဲဒီပြည်စီရတိုင်းဒီပြည်ဒီညောင်းဘာဆိုင်တော့လို့ပြည်ဒီညက်လည်းဘလို့မတူဘူးညာနော်အဲဆိုင်တယ်လည်းပဲနော်အဲ့တော့ဒီတိရလည်းပဲကိလေသာပဲဟုတ်နော်ပြည်ပြည်နဲ့ပြီးအောင်ညာနော်ပြည်စီရလည်းကိလေသာပဲဟောဆိုဒီပြည်ပြည်ဒီပြည်ပြည်ကနေပြီးတော့ပြီးတယ်အပြီးသေးတာအပြီးပဲဟုတ်လားတခါဒီပြည်ပြည်ကတော့ဒါပဲရတော့ပဲဒီပြည်စီရပဲပေါက်တာပဲဟုတ်လားဗျာနော်အဲ့တော့ပြောမစင်တော့တခုနဲ့တခုတူသလားတူဘူးရနော်တိပင်ကလည်းတိတိနဲ့မတူဘူးတိတိကလည်းတိတိနဲ့မတူဘူးတိတိကလည်းတိပင်နဲ့မတူဘူးရနော်မတူဘူးမတူဘူးပဲလို့အဲ့တော့ဘယ်လိုလဲတခုတည်းရဲ့
ပြည်တာပြည်တိတယ်ပြည်တာပြည်တိပဲပေါ့ပြည်တာပြည်တိတယ်ဆိုညစ်ပတ်တဲ့ပြည်တိတွေလေဘယ်လိုဆိုတာပေါ့ဗျာနော်အဲညစ်ပတ်တဲ့ပြည်တိဆိုခုနကလည်းပဲအာဝိဇ္ဇာရဲ့တင်္ခါရရဲ့ဝိညာဉ်ရုပ်သားလိုက်ရင်ဖာသာဝိညာဉ်ဆိုတာညစ်ပတ်တဲ့ပြည်တိတွေပဲဗျာနော်ညစ်ပတ်တဲ့ဒုက္ခပဲအဲညစ်ပတ်တဲ့ဒုက္ခကနေနောက်ထပ်ဘာပေါ့မှာလို့ဆိုတာဒီပေမဲ့ပြန်ပေါ့ပါဗျာ
ရရဲ့အဲအကျိုးဖြစ်နေတော့ဝိညာဉ်ရောသလားရဲ့နာဖတာဝိညာဉ်ရဲ့ပေါ့ဗျာနော်ကဲဒါလေးကပဲဒီခါလေးတပတ်လည်သွားလို့ပြောကြဆိုနော်အဲစလိုက်တဲ့နေရာကနေမပြီးကြစတဲ့နေရာကြီးကိုသုံးတာလို့ဆိုတော့လူတွေတကွင်းတော့ပြင်အဲပြုံညာကွင်းတကွင်းဘာလုံးကွင်းတကွင်းရတော့ပြင်မိဘလည်သွားလို့ပြောကြဆိုကြနော်အဲဒါကနေဘာပြန်ဖြစ်မှာလို့ပြီးတော့အဝိဇ္ဇာပြန်ဖြစ်မှာအဝိဇ္ဇာပြန်ဖြစ်မှာဆိုတာဟောတနာဖြစ်တယ်လို့ပြောတာပေါ့နော်နောက်တစ်ခုပြန်စတာပေါ့နော်အဲအဲ့လိုမျိုးလို့နောက်တစ်ခုစတဲ့အခါကျတော့တော့ဟာဖြစ်တစ်ခုလည်သွားအောင်ဆိုတော့မနစ်ဆက်ဘုဘကိုသူကနေဆက်ပြီးတော့ဟောခဲ့တာပေါ့နော်ဆက်တော်ဘုရားကတော့တကယ်ကိုအဟောလဲကောင်းအပြောလဲကောင်းပြောပါပေါ့နော်တကယ်ကိုသူဟာအကွက်သိနေအောင်လည်းပဲပြောနိုင်သူလို့ပြောကြဆိုဘာမှကိုသောတာကြာမဖြစ်အောင်ပြောနိုင်နော်အဲ့တော့ဟောဒီပဋိစ္စသမုပ္ပါဒ်ကိုကျုပ်တို့နားလည်တော့တော့မယ်ဗျာနော်ဒါနားလည်ရင်ကတော့မြတ်စွာဘုရားရဲ့ဒေသနာကိုနားလည်တယ်မြတ်စွာဘုရားရဲ့ဒေသနာကိုနားလည်ရင်နော်မြတ်စွာဘုရားကမဖြစ်ဖြစ်ဘူးလို့ဆိုတဲ့ကာမတုခံလိုက်တာယောဂတွေအဲ့ဒီအမြင်တွေကိုကျုပ်တို့ကရှောင်ရှားနိုင်ပါမယ်အတ္တကိလေသာဒီယောဂလို့ဆိုတဲ့ပရမတ်တွေရှိပါတဲ့အဖြစ်တွေလည်းကျုပ်တို့ကရှောင်ရှားနိုင်ပါမယ်ဒီနှစ်ခုဒါရှောင်ရှားနိုင်သွားရင်နော်ဤဒီခေါ်ဘောန်ဒီအတုပကမ္မလို့ဆက်တော်ဗျာသူအဲ့ဒီနှစ်ခုကိုရှောင်ရှားနိုင်တဲ့အတွဲတဲ့ဘာဖြစ်လို့လဲဒီဒီမှာဗတိဝဒါတရားကလေးနာအပိတာဗုဒ္ဓဆိုငါမေဇိဝဗတိဝဒါကိုရောက်သွားတာဟောဗျာပြောတာဗျာနော်အဲအဲ့လိုပဲကျုပ်တို့လည်းပဲဒီနှစ်ခုကိုရှောင်ရှားနိုင်သွားရင်အဲကျုပ်တို့လည်းပဲမေဇိဝဗတိဝဒါရောက်သွားမှာပဲဟုတ်လားဗျာဒီနှစ်ခုရှောင်ရှားနိုင်အောင်တဲ့ဒီနှစ်ခုရဲ့ဖြစ်စဉ်ကိုကျုပ်တို့သိမှရှောင်ရှားနိုင်မှာပေါ့ဗျာဒီနှစ်ခုရဲ့ဖြစ်ခြင်းသိအောင်ကလည်းပဲဒီပဋိစ္စသမုပ္ပါဒ်ကပြနေတယ်ဟာဟုတ်လားဒီပဋိစ္စသမုပ္ပါဒ်ကပြနေခြင်းဟာဒီဖြစ်စဉ်နှစ်ခုရှောင်ရှားဖို့အပိုင်းဆိုင်ရာဒီအမြင်မျိုးဒီမတရားတွေရဲ့အမြင်မျိုးပေါ့ဗျာနော်ဒီပဋိစ္စသမုပ္ပါဒ်ကမတရားတွေကြီးပြတာဗျာနော်အဲ့ဒီမတရားတွေကိုသူ့ရဲ့ဖြစ်စဉ်ကိုဟောသူတို့ဒီလိုဖြစ်ကြသလိုပြကြသလိုအကြောင်းမျိုးရောသလိုဖြစ်တာဟာလို့အိပ်ပတ်လည်းသိပါပြီဆိုရင်ဟောနားလည်နားလေသွားပြီလို့ဆိုရင်ကတော့အဲသူ့ကိုနားလေသွားပြီဆိုရင်သူ့ကိုပြသွားပြန်ပြီးတော့အယိမထားတော့ဘောဗျာနော်အဲအယိမထားတော့ဆိုရင်ကမ္ဘာသူခန္ဓာလည်းအယိမထားတော့အတ္တကိလေသာလည်းအယိမထားတော့ဘောဗျာဒါဆိုမိစ္ဆာပတိပ္ပနာဘောသူ့လူရောက်တော့ဘောလားဗျာကဲဒီကနေ့ဒီလောက်ပဲဒီလိုချော်ဗျာနော်ခါလေးဝါသာတဲ့အိမ်မှာသုံးကျင်လောက်သာခေါ်ကြအောင်ဗျာသာ